Welcome to the Voice of America in Burmese. မင်္ဂလာမနက်ခင်းပါခင်ဗျာ။အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေ2024ခုနှစ်မတ်လ4ရက်တနင်္လာနေ့မနက်ပိုင်း6နာရီကနေ9နာရီထိ VOA မြန်မာပိုင်းရုပ်သံအစီအစဉ်တွေကိုစတင်ထုတ်လွှင့်နေပါပြီ။ရေဒီယိုကလည်း live တို့ပြည်တဲ့39 49 live လောက်ပြီးတက်90ပြည့် VOA ရဲ့ YouTube နဲ့ Facebook စာမျက်နှာတွေကလည်းကြည့်ရှုနားဆင်နိုင်ပါတယ်။ကျွန်တော်တမောင်သားမှာဂါဇာအဖြစ်ခတ်ရစေးဆွေးနွေးဖို့အတွက် Hamas ကိုယ်စားလှယ်ဖွဲ့အီဂျစ်နိုင်ငံကိုရောက်ရှိနေပါတယ်။ရှမ်းမြောက်ဒေသညီနောင်မဟာမိတ်သုံးဖွဲ့ရဲ့စစ်ကောင်စီတာဝန်ရှိသူတွေမတ်လ10ရက်နေ့ကနေ3ရက်နေ့အထိတရုတ်နိုင်ငံတွင်းမှာဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ပါကစ္စတန်လွှတ်တော်ကနေပြီးတော့ရှာဘတ်ရှာရစ်ကိုဝန်ကြီးချုပ်အသစ်ဖြစ်တဲ့ဒနုနေနေမှာမဲပေးရွေးချယ်လိုက်ကြပါတယ်။အဲဒီလိုထိတ်တန့်ရောက်သတင်းတွေပြင်ထိုင်းနိုင်ငံထဲကိုခိုးဝင်မှုစ조사ကြတဲ့မြန်မာတွေကိုအရေးအတွက်အဖြစ်အများဆုံးအစုလိုက်ဖမ်းဆီးမိတဲ့သတင်းကိုလည်းကြားကြရမှာပါ။အပတ်စဉ်အစီအစဉ်မှာတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းISP မြန်မာရဲ့မြင်ကွင်းကျမတ်စုများမြန်မာပြည်မှာပေးစာနဲ့ထူးခြားစံပြသတင်းများအစရှိတဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်သွားဖို့ရှိပါတယ်။အခုအရေးဆုံးတော့ဒီကနေ့မနေ့ထိတ်တရောက်သတင်းတွေကိုနန်းတော်ကပြောပြပါပါ။ဂါဇာအပြစ်ခတ်ရဆေးရေးဆွေးနွေးဖို့အတွက်ဟာမတ်စ်ကိုယ်စားလှယ်အဖွဲ့တို့အီဂျစ်နိုင်ငံကိုင်ရိုမြို့ကိုတနင်္ဂနွေနေ့မှာရောက်ရှိနေကြပါတယ်။ငါးလထဲရောက်လာပြီဖြစ်တဲ့ဂါဇာဒေသထဲကစစ်ပွဲကိုသတင်းပန်းနဲ့ချီအပြည့်ရဆဲနိုင်ရေးဆွေးနွေးပွဲကိုအစ္စရေးကိုယ်စားလှယ်တွေတက်ရောက်မလားဆိုတာကတော့အရှင်းရှင်းလင်းလင်းမရှိပါဘူး။သတင်း၆ပတ်ထိအပြည့်ခတ်ရဆဲဖို့အမေရိကန်ပြည်ထောင်စုရဲ့တိုက်တွန်းချက်ကိုအစ္စရေးဘက်ကသဘောတူထားသလိုဟာမတ်စ်တို့ဘက်ကသဘောတူဖို့ပဲလိုပါတယ်လို့တော့ပြောပါတယ်။ပြည်ခဲ့တဲ့နိုဝင်ဘာလတုန်းကသတင်းတစ်ပတ်ကြာအပြည့်ရဆဲပြီးတော့နောက်ပိုင်းမှာတော့ဒါပထမဆုံးသဘောတူညီမှုတက်တန်းတိုးနိုင်ရေးကြိုးပမ်းချက်လည်းဖြစ်ပါတယ်။အပြစ်ရရဲ့အဆိုပြုချက်ထဲမှာတော့ဟာမတ်စ်တို့လက်ထဲကျန်နေသေးတဲ့ဒါဇင်နဲ့ချီတဲ့တစ္ဆခံနဲ့အစ္စရေးတို့ဖန်ထားတဲ့ယာနဲ့ချီတဲ့ပါလက်စတိုင်းသားတွေနဲ့လဲလဲပေးရေးလဲပါဝင်ပါတယ်။အမေရိကန်အရာရှိတဦးကတော့အပြစ်ခတ်ရဆဲရေးဟာတူလန်ကျောင်းပေါ်ရောက်နေပြီးသဘောတူညီချက်မူပေါင်းတရားလဲချမှတ်ထားပါတယ်လို့သတင်းထောက်တွေကပြောပါတယ်။ဒါပေမဲ့လည်းကယ်ရိုမြို့ကိုရောက်နေကြတဲ့ဟာမတ်စ်ကိုယ်စားလှယ်တဦးကတော့သဘောတူညီမှုတွေမရသေးဘူးလို့ရိုက်တာသတင်းကိုပြောပါတယ်။ရုရှားရဲ့လူမဆန်ပဲရက်ဆက်ကြမ်းကြုတ်လာတဲ့လောက်ရတိုင်းကိုတွန်းလှန်ကြဖို့ယူကရိန်းသမ္မတဗလာဒီမီယာဇလန်စကီကကဘာကိုတိုက်တွန်းလိုက်ပါတယ်။စနေနေ့ရုရှားရဲ့ဒရုန်းယာဉ်နဲ့တိုက်ခိုက်မှုကြောင့်ယူကရိန်းစစ်ကမ်းမြို့အိုဒက်ဆာကနေလူနေအဆောက်အုံထိမှန်ပြီးနောက်တစ်နေ့မှာပဲတိုက်ဆုံသူအရေအတွက်တိုးလာချိန်မှာသမ္မတဇလန်စကီက X လူမှုကွန်ရက်မှာအဲဒီလိုရေးသားလိုက်တာပါ။ဒီတိုက်ခိုက်မှုကိုကြည့်ရင်ယူကရိန်းကိုထောက်ခံဖို့ဘလောက်တောင်အရေးကြီးနေသလဲဆိုတာပြသနေပါတယ်လို့လည်းပြောပါတယ်။ဒီစစ်ပွဲအောင်နိုင်မှာဖြစ်မယ်လို့လည်းရေးပါတယ်။အဲ့ဒီတိုက်ခိုက်မှုမှာကလေးငယ်သုံးဦးအပါအဝင်ဆယ်ဦးထက်မနည်းသေဆုံးခဲ့တာပါအပြစ်အစည်းပုံတွေအောက်ကနေကလေးငယ်ရဲ့ရုပ်အလောင်းတွေတည်ယူခဲ့ပြီးတဲ့နောက်မှာပဲယူကရိန်းကလေးငယ်တွေကိုစစ်ဖက်ပြစ်မှတ်တွေအဖြစ်ရုရှားကသတ်မှတ်လိုက်တာဖြစ်တယ်လို့လည်းသမ္မတဇလန်စကီးကပြောပါတယ်ရုရှားရဲ့အဲ့ဒီ drone နဲ့တိုက်ခိုက်မှုမှာအသက်3နှစ်သား8လသားနဲ့3လသားအရွယ်ကလေးငယ်သုံးဦးတို့တည်ဆုံးခဲ့ရတာပါပျောက်ဆုံးနေသူတွေရှိနေသေးတဲ့အတွက်တည်ဆုံးသူအရေအတွက်ထပ်တိုးလာနိုင်တယ်လို့လည်းဒေသန္တရတာဝန်ရှိသူတွေကပြောပါတယ်သမဲ9နှစ်အတွင်းအီရန်နိုင်ငံရဲ့နေစဉ်သဘာဝတန်ငွေထုတ်လုပ်မှုဟာကုဘမီတာ 3.3 ဘီလီယံအထိရောက်လာနိုင်မယ်လို့အီရန်စွမ်းအင်ဝန်ကြီးဂျာဗတ် OG ကသတင်းတွင်နေမှာပြောဆိုခဲ့ကြောင်းအစိုးရကကြော်ထောက်နောက်ခံပေးထားတဲ့ Student News Network ဘက်သတင်းဌာနကပြောပါတယ်လက်ရှိမှာတော့နေစဉ်ထုတ်လုပ်နေတဲ့တန်ငွေကကုဘမီတာ 3.39 ဘီလီယံရှိပါတယ်ကမ္ဘာစွမ်းအင်ကဏ္ဍမှာအီရန်ရဲ့အခန်းကဏ္ဍအရေးပါလာအောင်လို့တန်ငွေလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအတွက်ဒေါ်လာဘီလီယံ80ရင်းနှီးမြှုပ်နှံသွားမယ်လို့လည်းအယ်ဂျီးရီးယားမှာကျင်းပတဲ့တတိယအချိန်မြောက်တန်ငွေတင်ပို့ရောင်းချတဲ့နိုင်ငံများ GECF ထိပ်တည်အစည်းအဝေးမှာဝန်ကြီး OJ ကပြောဆိုသွားတာပါအမေရိကန်သမ္မတဒေါ်နယ်ထရမ့်က2018ခုနှစ်မှာအီရန်အပေါ်တန်းခတ်ပိတ်ဆို့မှုတွေပြန်လည်ချမှတ်ခဲ့တဲ့နောက်ပိုင်းအီရန်မှာပြပရင်းနှီးမြှုပ်နှံမှုတွေဆုံးရှုံးခဲ့ရပြီးတော့သူ့ရဲ့စွမ်းအင်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ပြည်ရင်းကုမ္ပဏီတွေကအဓိကအားထားခဲ့ရတာပါလက်ရှိမှာတော့အီရန်ရဲ့တန်းငွေတွေကိုပြည်ရင်းမှာအဓိကရောင်းချနေရပြီးတန်းငွေလောင်ကျွမ်းတာကြောင့်တွင်းထွက်တန်းငွေတွေဆုံးရှုံးနေရတာတွေလည်းရှိနေတယ်လို့ကျွမ်းကျင်သူတွေကနိုင်ငံပိုင်သတင်းမီဒီယာကိုပြောဆိုထားပါတယ်and then menet phan myanmar wa da season ni go menet 6 nai ga ni 9 nai thi pyrometer 32 kilohertz 9335 ne 9383 pyrometer 49 kilohertz 6153 prathama nai wa ma line meter 190 kilohertz 1505 ro ga ni pyo thau twin pin ba le shin view in myanmar wa ye tanin la ne menet khin season ni go set pi lo thau twin ni ba le
ရှမ်းမြောက်ဒေသညီနောင်မဟာမိတ်၃ဖွဲ့နဲ့စစ်ကောင်စီတာဝန်ရှိသူတွေမတ်လ၃ရက်နေ့ကနေ၃ရက်နေ့အထိတရုတ်နိုင်ငံတွင်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အတိမပြုတ်နိုင်သေးတဲ့သတင်းအရတော့အပြစ်ခတ်ရစရည်အသေးစိတ်တွေနဲ့နှစ်ဖက်ကုံသွေးရေးကိစ္စတွေဆွေးနွေးတယ်လို့ဆိုပါတယ်။ဒါပေမဲ့လည်းနှစ်ဖက်စလုံးကရောတရုတ်နိုင်ငံကပါအခုတစ်ချိန်ဆွေးနွေးမှုနဲ့ပတ်သက်လို့ထုတ်ဖော်ပြောဆိုတာမရှိသေးပါဘူး။ညီနောင်မဟာမိတ်၃ဖွဲ့နဲ့စစ်ကောင်စီတို့ကြားဟိုက်ကင်းသဘောတူညီမှုဒါပေါ်တူညီချက်နဲ့အခုနှစ်ဆန်ဇန်နဝါရီလ17ရက်နေ့ကစလို့အပြစ်ခတ်ရစရေးရောက်ရယူခဲ့ကြတာပါအဲ့ဒီနောက် MNDAA ကိုကန့်ဒေတာမှအပြစ်ရက်သွားတယ်လို့ဆိုပေမဲ့လို့ TNLA တအောင်းအဖွဲ့နဲ့ရှမ်းမြောက်ဒေတာတွေမှာတိုက်ပွဲတချို့ရှိခဲ့ပြီး AA ရခိုင်တပ်တော်နဲ့ဆိုရင်ရခိုင်ပြည်နယ်ရင်းတိုက်ပွဲတွေအခုအချိန်ထိရှိနေတာပါရခိုင်ပြည်နယ်မောင်းတော့နဲ့ပုံနှကျုံမြို့နယ်တွေမှာမတ်လ2ရက်နေ့အထိတိုက်ပွဲတွေရှိနေတယ်လို့ AA ရခိုင်တပ်တော်ကသတင်းထုတ်ပြန်ထားပါတယ်ရှမ်းမြောက်ဒေသမှာပြည်ခဲ့တဲ့နှစ်ကုန်ပိုင်းကတိုက်ပွဲတွေဖြစ်ပြီးတဲ့နောက်တရုတ်မြန်မာနယ်စပ်ကုန်းသွေးရဲ့အားလုံးရပ်လို့နေပါဖြစ်နေတာပါပြည်ခဲ့တဲ့ရက်ပိုင်းတွေကတော့တရုတ်အစိုးရနဲ့ယူနန်ပြည်နယ်တာဝန်ရှိသူတချို့မြန်မာနိုင်ငံကိုလာရောက်ခဲ့ပြီးနယ်စပ်ကုန်းသွေးတွေပြန်ဖွင့်နိုင်ဖို့ဆွေးနွေးပြောဆိုမှုတွေရှိခဲ့ပါတယ်ပါကစ္စတန်လွှတ်တော်ကရှဘတ်ရှရီဖ်ကိုဝန်ကြီးချုပ်အဖြစ်တင်းငွေနဲ့မှမဲပေးရွေးချယ်လိုက်ကြပါတယ်ဖေဖော်ဝါရီလမှာကျင်းပခဲ့တဲ့ပါကစ္စတန်အထွေထွေရွေးကောက်ပွဲမှာမဲမတမာမှုတွေရှိတယ်ဆိုတော့ဆွဆွဲမှုတွေကြဲကြဲပြန့်ပြန့်ထွက်ပေါ်ခဲ့တဲ့ကြာမှာပဲအောက်လွတ်တော်ကအခုလိုမဲပြေးရွေးချယ်လိုက်ကြတာပါဝန်ကြီးချုပ်အဖြစ်အရွေးခံရဖို့အောက်လွတ်တော်ကိုယ်စားလှယ်336ဦးထက်ကထောက်ခံမဲ169မဲလိုအပ်ပြီးတော့နာဗတ်ရှာရစ်ထောက်ခံမဲ200တမဲရခဲ့တာဖြစ်ပါတယ်အချင်းကျနေတဲ့ဝန်ကြီးချုပ်ဟောင်းအီမရာခန်းရဲ့ထောက်ခံမှုရထားတဲ့အတိုက်ခံအိုမာအယက်ကတော့62မဲသာရရှိခဲ့ပါတယ်ပါကစ္စတန်ဝန်ကြီးချုပ်အဖြစ်ရှာဘတ်ရှာရစ်ရွေးချယ်ခံရကြောင်းအလုတ်တော်ဥက္ကဋ္ဌအယာဆာဒီကကြေညာလိုက်တဲ့အခါမှာဝန်ကြီးချုပ်ဟောင်းအီမရာခန်းကိုထောက်ခံရတဲ့လွှတ်တော်အမတ်တွေစီကကြဲလောင်တဲ့ကန့်ကွက်တမ်းတွေထွက်ပေါ်လာတာပါဖေဖော်ဝါရီလ10ရက်နေ့ကကျင်းပတဲ့အထွေထွေရွေးကောက်ပွဲဟာရှရစ်ရဲ့ PMLN ပါတီအပါအဝင်စစ်တပ်ကိုထောက်ခံတဲ့ပါတီတွေအသားရဖို့မဲမသမားမှုတွေအကြီးကျယ်ရှိခဲ့တဲ့ဆိုပြီးတော့မစ္စတာခန်းကိုထောက်ခံခဲ့ကြတဲ့လွှတ်တော်အမတ်တွေကဆွဆွဲခဲ့ကြပါတယ်လုခဲတဲ့ဆနစ်ကပဟေလိဆန်ဆန်ပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းလိုင်းပိုင်း MH370 နဲ့အတူလိုက်ပါသွားတဲ့ခီးတွေရဲ့ဆွေမျိုးသားချင်းတွေကရှာဖွေမှုတွေထားလုပ်ပေးဖို့တင်းငွေတွေနဲ့မှတောင်းဆိုလိုက်ကြပါတယ်။လေရင်ပျောက်ဆုံးသွားတဲ့အကြောင်းရင်းကိုမသိဘဲလက်ရှိအချိန်ထိပူဆွေးနေကြတဲ့ဆွေမျိုးသားချင်းတွေကတောင်းဆိုကြတာပါ။ခီးတွေ239ဦးလိုက်ပါသွားတဲ့ MH370 လေရင်ဟာ2014ခုနှစ်မတ်လ10ရက်နေ့ကမလေးရှားနိုင်ငံကွာလာလမ်ပူမြို့ကနေတရုတ်နိုင်ငံပီကျင်းကိုအသွားလမ်းမှာပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။MH370 လေယာဉ်ရှာဖွေကစေးလုံကဟာတေချောင်းပြန်တမ်းမှုတမိုင်းမှာတော့အကြီးကျယ်ဆုံးဖြစ်ခဲ့ပေမဲ့လို့ဒီကနေ့အထိအဲ့ဒီလေယာဉ်ကိုရှာမတွေ့သေးပါဘူးမလေးရှားနိုင်ငံမြို့တော်ကွာလာလမ်ပူကဈေးဝယ်စင်တာတစ်ခုအနေမှာပဲခီးတယ်ရဲ့ဆွေမျိုးသားချင်း900လောက်စုယုံပြီးတော့အောင်မေ့ဖွယ်နေကိုကျင်းပခဲ့ကြပါတယ်တယောက်လာသူအတော်များများရဲ့ဝမ်းနဲ့ပူဆွေးနေကြတာကိုလည်းတွေ့ရပါတယ်လီယန်နဲ့လိုက်ပါသွားခဲ့ကြတဲ့ခီးတယ်အရေးအတွက်အတိုင်းဖျောင်းတယ်ဖျောင်းတိုင်း239တိုင်းကိုထွန်းညှိခဲ့တာပါMH370 လေယာဉ်နဲ့လိုက်ပါသွားသူ3ပုံ2ပုံလောက်ဟာတရုတ်နိုင်ငံသားတွေဖြစ်ပြီးတော့အောင်မေပွဲနေ့ကိုလျှောက်လာသူတွေထဲမှာတရုတ်နိုင်ငံကဆွေမျိုးသားချင်းတွေလည်းအများပြားပါဝင်ပါတယ်တနင်္လာနေ့မနေ့ထိပ်တန်းရောက်သတင်းတွေကိုနားလောင်ကအခြေညာပေးကြတာပါအခုတော့သတင်းဆောင်ပါတွေကိုကြားကြရတော့မှာပါထိုင်းမြန်မာနယ်စပ်ကက်ချနပူရီခိုင်မှာကုန်တင်ကားနဲ့တည်ဆောင်လာတဲ့တရားမဝင်မြန်မာ94ယောက်ကိုထောင်ပါပုံမြို့နယ်တခွန်ရက်စစ်ဆေးရဲတပ်ဖွဲ့ကဒီကနေ့မတ်လ3ရက်နေ့မနေ့မှာဖမ်းဆီးနိုင်ခဲ့တဲ့အကြောင်းကက်ချနပူရီရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။2024ခုနှစ်ထက်မှာရေးအတွက်အများဆုံးအစုလိုက်ပြုံလိုက်ဖမ်းမိထားတယ်ဖြစ်ပါတယ်။ဒီသတင်းကို VOA သတင်းတော်မအေးမှာကသတင်းပေးပို့ထားပါတယ်။ထိုင်းမြန်မာနယ်စပ်ကက်ချနပူရီခိုင်မှာကုန်တင်6ဘင်းကားကြီးနဲ့တရားမဝင်မြန်မာ94ယောက်ကိုပွဲစားတွေကတည်ဆောင်လာတာဖြစ်ပါတယ်။ကလေးလူကြီး90ကျော်လိုက်ပါလာတဲ့ကုန်တင်ကားကြီးကိုထောင်ဖာဖော်မြို့နယ်သက်ခွန်ရဲစစ်ဆေးဂိတ်ကနေမတင်ငါလို့စစ်ဆေးရကနေဖမ်းမိခဲ့တာဖြစ်တယ်ဆိုပြီးအလုသမားကြီးလှုပ်ရှားသူဦးမိုးကျူကအခုလိုပြောပါတယ်။အဲ့ဒါကတော့ထိုင်းနိုင်ငံအနောက်မြောက်ပိုင်းထိုင်းနဲ့မွန်ပြည်နယ်နယ်စပ်ဖြစ်တဲ့ကန်ချနာဂူဒီခရိုင်ထဲမှာတရားမဝင်မြန်မာ94ယောက်ကိုကတနာဘူးကြီးခရိုင်ထောက်ပါဘူးမြို့နယ်စစ်စီတပ်ဖွဲ့ရနေပြီးတော့မလ3ရက်နေ့နမက်တော်ကဖမ်းဆီးခဲ့တယ်ဆိုတော့ကျောင်းသူတို့ဂရင်းထုတ်ပြန်ထားတာရှိပါတယ်အဲ့တော့သူတို့94ယောက်ကိုကန်ချာဘူးကြီးခရိုင်ဒီထောက်ပါဘူးမြို့နယ်နင်းမိတ်ထဲမှာဘယ်လိုဖမ်းမိလာလဲဆိုတော့သူစီးလာတဲ့ကုန်တင်ကားကို
မတင်ကားတဲ့အတွက်ကန္တနာပူရီရဲတပ်ဖွဲ့ကနေတားစီစစ်စီရာနေအခုလိုဖန်ဆန်းလာဖြစ်တယ်။အဲကိုနေရင်ပေါ်မှာအမျိုးသား90ရှိဦးအမျိုးသမီး32ဦးကလေးငယ်9ဦးစုစုပေါင်းတရားမှုညီမ94ဦးပါတယ်။ကြီးကျက်ကပ်စွာနဲ့ကားပေါ်မှာလိုက်ပါလာကြတာဖြစ်တယ်။အကြီးအကျယ်အများဆုံးအဖန်ခံရတဲ့တရားမှုညီစာချက်ကျော်ဝင်ရမှုတစ်ခုလို့အရင်ဆုံးပြောချင်ပါတယ်။သူတို့တွေဟာပွဲစားကိုဘန်းငွေ3000ခန့်မြန်မာငွေနဲ့ဆိုကျပ်ငွေ330လောက်ပေးပြီးထိုင်းမှာအလုပ်လုပ်ဖို့ထွက်လာခဲ့ကြတာပါသူတို့တွေကိုတဲဆောင်လာတဲ့ကုန်တင်ရင်မောင်းကတော့ထွက်ပြေးနေစေဖြစ်တယ်လို့လည်းဆိုပါတယ်သူတို့94ယောက်ကပွဲစားကိုတဦးကိုထိုင်းဘန်းငွေ2000နဲ့2000ခွဲနဲ့3000တက်ကြာပေးပြီးတော့ထိုင်းနိုင်ငံထဲမှာအလုပ်လုပ်ကြအောင်လာကြတာဖြစ်တယ်ကုန်တင်ရင်မောင်းကတော့ထပ်ပြေးလွမြောက်နေစေတဲ့ဖြစ်ပြီးတော့ရဲတပ်ဖွဲ့ကလည်းသူ့အဖို့ရင်းလိုက်လံရှာဖွေခန်းကြီးနေတယ်။ဟာရဲ့တရားမဝင်မြန်မာတွေကိုတော့လောကဥပဒေနဲ့အရေးယူပြီးမြန်မာဘက်ကိုပြန်ပို့သွားမယ်ဆိုပြီးထိုင်းအနာပိုင်တွေကပြောပါတယ်။အလားတူမလာတရနေ့ကလည်းတပ်ခရိုင်ထပ်ဆောင်ရမြို့နယ်ထဲမှာပစ်ကတ်ကားတစ်စီးပေါ်မှာမြန်မာ12ဦးဖမ်းမိခဲ့တယ်လို့တစ်တီးချင်းနေကြလိုက်ပါလာတဲ့မြန်မာရှိဦးကိုလည်းဖေဖော်ဝါရီလ29ရက်နေ့ကဖမ်းမိခဲ့ပါတယ်။ထိုင်းနိုင်ငံထဲမှာ2024ခုနှစ်ဇန်နဝါရီလကုန်ထိတရားဝင်အထောက်အထားလုပ်ကြတဲ့ရွှေပြောင်းလူသမားစုစုပေါင်း3400သိန်းကျော်ရှိပြီးတရားဝင်မှတ်ပုံတင်ထားတဲ့မြန်မာလူသမားစုစုပေါင်း2300သိန်းကျော်ရှိနေပါတယ်။ဒီထဲမှာမြန်မာကအများဆုံးဖြစ်ပြီးတရားမဝင်အထောက်အထားမရှိတဲ့မြန်မာတွေလည်းနှစ်တန်းကျော်လောက်ရှိမယ်ဆိုပြီးအလုသမားကြီးလှူရှားဆောင်ရွက်နေသူတွေကခံမှန်းထားပါတယ်အခုလိုမျိုးတရားမဝင်လမ်းတွေကနေလာရင်အဖမ်းခံရသူတွေကနှစ်စဉ်တောင်းကနန်းနဲ့ရှိနေပြီးကိုဗစ်ကပ်ဘေးကာလကတော့တစ်နှစ်ကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာ5000လောက်ဖမ်းဆီးခံရတယ်လည်းရှိခဲ့ပါတယ်ရှင် VOA အစီအစဉ်တွေကိုရေဒီယိုရုပ်မြင်သံကြားတို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုနိုင်ပါတယ်view မြန်မာပိုင်း facebook စာမျက်နှာလေးစာကတော့ facebook.com/viewburmese ဖြစ်ပါတယ်ခုတော့ပတ်စဉ်အစီအစဉ်တွေကိုတင်ပြပါတော့မယ်ထိုင်းနိုင်ငံကဦးစီးမဲ့လူသားချင်းစာနာမှုအကူအညီကိစ္စ NUG အစိုးရတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပဲပူးပေါင်းဆောင်ရွက်ဖို့မြန်မာရေးလှုပ်ရှားသူတွေကထိုင်းလွှတ်တော်မှာတင်ပြခဲ့ကြပါတယ်မတ်လ2ရက်3ရက်နေ့အထိထိုင်းလွှတ်တော်မှာမြန်မာရေးဆွေးနွေးပွဲကိုလွှတ်တော်ရဲ့အမျိုးသားလုံခြုံရေးနယ်စပ်ရေးရာအမျိုးသားမဟာဗျူဟာနဲ့အမျိုးသားပြုပြင်ပြောင်းလဲရေးကော်မတီဥက္ကဋ္ဌ Rank Simon Rome ကဦးစီးပြုလုပ်ခဲ့တာပါဆွေးနွေးပွဲမှာတက်ရောက်ခဲ့တဲ့ဒေါက်ခေအုံမာကိုမိုင်းဂျန်နိုင်ကဆက်သွယ်မေးမြန်းထားပါတယ်မင်္ဂလာပါမခေအုံမာဒီတိုင်းပါလီမန်မှာပေါ့နော်ထိုင်းလွှတ်တော်ထဲမှာမြန်မာရေးဆွေးနွေးပွဲကျင်းပတဲ့အချိန်မှာဒီအထူးသဖြင့်ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကိစ္စလည်းပါဝင်နေပေါ့လေဆိုတော့အဲ့ဒီအပိုင်းမှာအငင်းပွားပွဲရဖြစ်နေတာကဒီတိုင်းကဟိုမြန်မာနိုင်ငံကမြန်မာနိုင်ငံအတွက်လူသားချင်းစာနာမှုကူညီလို့ပေးတဲ့နေရာမှာသူတို့ကမြန်မာစစ်တပ်ကနေတဆင့်သွားမယ်ပေါ့နော်မြန်မာစစ်တပ်နဲ့ပူးပေါင်းဆောင်ရွက်မယ်ဆိုပြီးတော့တိုင်းနိုင်ငံခြားရေးဝန်ကြီးပြောထားတဲ့ကိစ္စမှာတော်တော်လေးဝေဖန်ခံနေရတဲ့အချိန်ဖြစ်သွားတော့အခုဒီမြန်မာရေးဆွေးနွေးပွဲမှာပေါ့နော်အခုဒီတိုင်းကနေပြီးတော့သွားမယ်လူသားချင်းစာနာမှုကူညီဒီကဘလို့အခြေအနေဖြစ်လာနိုင်မယ်ရှင်သူတို့ပြောတာကတော့မတ်လဆိုလို့ရှိရင်ပေါ့နော်ဒီလောက်ပေါ့နော်မတ်လဆိုတော့ဒီလောက်ဖြစ်သွားပြီပေါ့ဆိုတော့လာမယ့်နှစ်ပတ်လောက်အတွင်းမှာကိုသူတို့ကပထမဆုံးအစမ်းအနေနဲ့လူ2000ကရင်မှာကရင်နယ်မှာကရင်ပြည်နယ်မှာရှိတဲ့လူ2000ကိုစပြီးတော့မှသူတို့ပေးမယ်လို့ပို့မယ်လို့ပြောရင်ပေါ့နော်ဒါပေမဲ့အခုအလုံးဝေဖန်နေတဲ့အတိုင်းမှာပဲအဓိကပြဿနာကသူတို့လုံမဲ့ရန်နေရပုံစံကပုံစံမကျနေဘူးပေါ့နော်ပုံစံမကျနေဘူးဆိုတာဘယ်လိုမျိုးလဲဆိုတော့တစ်ကထိုင်းအစိုးရအနေနဲ့ကဒီအကြမ်းဖက်မြန်မာစစ်အုပ်စုကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရတဖွဲ့သဘောထားပြီးတော့မှဒီကိစ္စကိုနှစ်နိုင်ငံသဘောတူညီမှုကိုစစ်အုပ်စုနဲ့သွားလို့
ဟုတ်တဲ့ပုံစံလိုမျိုးသွားလုပ်တဲ့ဟာဖြစ်တယ်ပေါ့နော်အဲ့ဒီဟာကလည်းပြဿနာရှိတယ်။ဘာကြောင့်လဲဆိုတော့ဒီမြန်မာစစ်အုပ်စုမှာကတရားဝင်မှုမရှိနေဘူးလေနော်။တိုင်းပြည်ရဲ့တရားဝင်အစိုးရမဟုတ်နေတဲ့ဒီလိုမျိုးအထူးသဖြင့်အကြမ်းဖက်မှုတွေကိုနိုင်ငံတကာအကြမ်းဖက်မှုတွေရာဇဝတ်မှုတွေကိုကျူးလွန်နေတဲ့သူတွေကိုတွားပြီးတော့မှဒီလိုမျိုးပူးပေါင်းဆောင်ရွက်မှုလုပ်တဲ့ကိစ္စကပထမဆုံးဒါကအရင်ဆုံးဟိုတရားဝင်မှုရရောဒီ morally ရရောမှားယွင်းတဲ့အချက်ပေါ့နောက်တစ်ခုကကျတော့လက်တွေ့မှားတဲ့အချက်ပေါ့လက်တွေ့မှားတဲ့အချက်ကဘာလဲဆိုတော့အခုဒီလူသားဆန္ဒအကူအညီဆိုတာကအရေးပေါ်လူသားဆန္ဒအကူအညီကိုပေးကြတယ်ဆိုတာကထိလွယ်ရှလွယ်အဖြစ်ဆုံးအနေအများဆုံးပေါ့နော်အနေကြောက်မှုအများဆုံးခံနေရတဲ့ပြည်သူစီကိုပို့ရတဲ့ကိစ္စဆိုအနေအများဆုံးကြရောက်ခံနေရတဲ့ပြည်သူဆိုတာဘယ်သူလဲလို့မြန်မာနိုင်ငံမှာကြည့်လိုက်လို့ရှိရင်ဒီအကျန်းဖက်စေအုပ်စုကနေပြီးတော့မှဒီရွာမီရှိုးလို့ပြေးရတာเนาะဒီလက်နဲ့ကြီးချက်လက်နဲ့ပြက်လို့ပြေးရတာပြီးလို့ရှိရင်လေရင်ဘဝနေလေရင်ကနေဘုံကျဲလို့ပြေးရတာဒီအကျန်းဖက်မှုကိုဖန်တီးတဲ့စေအုပ်စုနဲ့သွားလုပ်နေတယ်ဆိုတဲ့ဥစ္စာကသူ့ရဲ့မှားယွင်းချက်ပေါ့เนาะအဲ့ဒီမှာလိုအပ်ချက်လမ်းကြောင်းလွဲသွားပြီပေါ့ကျမတို့ပြောတာလေပြီးသွားတော့သူကဘယ်သူနဲ့လုံမှာလဲဆိုတော့ဒီဘက်ထိုင်းဘက်ကနေပြီးတော့မှဟိုတရားရှိတယ်လीเนาะဟို friendship bridge ဆိုပြီးတော့မှထိုင်းနဲ့မြန်မာနဲ့ကြားကချစ်ချည်မှုတရားเนาะဒီတရားကနေဖြတ်ပြီးတော့မှထိုင်းဘက်ကနေပြီးတော့မှထိုင်းချက်ချင်းကြီးကနေပြီးတော့မှကိုဘက်ချမ်းကမြမချက်ချင်းကြီးကိုတရားပေါ်ကနေဖြတ်ပြီးတော့မှလူသားဆန္ဒအကူအညီကိုပေးမယ်ဆိုတဲ့အစီအစဉ်အခုကဆိုတော့ကျမတို့ကပြောတာကကြေတနာအရင်ကြည့်တာကမြမချက်ချင်ကြီးဆိုတာက1996ခရဲကနော်ဘိုးချုပ်တန်းရွှေခင်မာတဲ့ကမြမချက်ချင်ကြီးဆိုတာကဒီစစ်အုပ်စုရဲ့ဖိနှိပ်ရေးနော်ပြည်သူကိုဖိနှိပ်ရေးနော်ဒီစစ်အာဏာရှင်ရဲ့ပြည်သူကိုဖိနှိပ်ရေးလုံခြုံရေးရန်ရာအောက်ထဲကိုတွတ်သွင်းခံလိုက်ရတဲ့အုပ်စုအဖွဲ့ဖြစ်သွားပြီမြမချက်ချင်ကြီးကိုထိပ်ပိုင်းကနေအုပ်ချုပ်နေတာဒီနော်ဥဆောင်နေတာဒီတကယ်ဥဆောင်ရေး executive body ဒီစစ်တပ်မှာတာဝန်ထမ်းဆောင်ခဲ့ပြီးစစ်တပ်ဩဇာခံကြီးစစ်တပ်ဘက်ကလာတဲ့သူတွေဖြစ်နေတယ်။ဆိုတော့ကျမတို့ဆွေးနွေးတာကဒီထိုင်းအစိုးရအနေနဲ့ကအခုတော့သူတို့ခေါ်တော့ဒါဟိုပိုင်လော့ project ပေါ့ပထမဆုံးနမူနာဆောက်လုပ်တဲ့ဥစ္စာပေါ့ဒီ2000ကိုလာမဲ့နှစ်ပတ်လောက်မှပေးမယ်ဆိုတဲ့ကိစ္စ။ဆိုတော့အဲ့ဒါကစလိုက်ပြီးဆိုတော့ကျမတို့ကအခုအဆိုပြုတာကပြန်ပြီးနောက်ဆုတ်ပေးပါเนาะပြန်နောက်ဆုတ်ပြီးတော့တကယ်တမ်းကထိုင်းအစိုးရကတကယ်တမ်းပူးပေါင်းဆောင်ရွက်တင်တာက NUG အမျိုးသားညီညွတ်ရေးအစိုးရပြီးွားလို့ရှိရင် KNU ပြီးွားလို့ရှိရင် KNPP ပြီးရင် IEC Karani မှာဆိုရင်တို့မှာဒီဂျာကာလာအုပ်ချုပ်ရေးเนาะဂျာကာလာအစိုးရလွတ်တော်ရှိနေပြီဆိုတော့တို့မှာလိုအပ်ချက်တွေကိုထိုင်းနိုင်ငံဘက်ကနေဝိုင်းပြီးတော့မှအကူအညီဖြည့်ပေးလို့ရတယ်လို့ကုံသွဲရေးကိုလည်းသူတို့နဲ့ပဲတရားဝင်ပူးပေါင်းဆောင်ရွက်ပြီးတော့မှကုံသွဲရေးကိုဆက်လုပ်တယ်ဆိုလို့ရှိရင်2ဦးနှစ်ဖက်ပို့ပြီးတော့မှမှန်ကန်တဲ့လမ်းကြောင်းဖြစ်မယ်ဆိုတာမျိုးတော့အဆိုပြုခဲ့တာလို့ရှိတယ်ပေါ့နော်ဒါဆိုလို့ရှိရင်အခုထိုင်းနိုင်ငံကဟိုတွားမဲ့ဒီလူသားချင်းစာနာမှုအကူအညီတွေကတကယ်တမ်းကျတော့သူကဒီနိုင်ငံပေါင်းစုံအလှရှင်တွေကပေးတဲ့မြန်မာနိုင်ငံတွေကပေးတဲ့ဒီလူသားချင်းစာနာမှုအကူအညီတွေကိုသူကတာဝန်ယူပြီးတော့သူကနေတဆင့်သွားမဲ့သဘောလားဥမာအာဆီယံဆိုလို့ရှိရင်လေဒါလူသားချင်းစာနာမှုအကူအညီပေးရေးကိစ္စမြန်မာနိုင်ငံအတွက်သူတို့စီစဉ်နေတာတွေလည်းရှိတယ်အခုချိန်ထိမဖြစ်နိုင်သေးဘူးဆိုတော့လေနောက်အခုဆိုအမေရိကန်ဆိုရင်လေဒါသူတို့မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီပေးပေါ့အခုသူတို့လူသားချင်းစာနာမှုအကူအညီပေးရေးတွေကိုသူတို့မြန်မာနိုင်ငံအတွက်ဦးစားပေးလှုံ့ဆော်လာတယ်ဆိုတဲ့အကြောင်းရင်းတွေဖြစ်လာတဲ့အနေအထားတွေပေါ့ဘယ်လိုသုံးသပ်လဲရှင်ဟုတ်ပါရဲ့ဟိုရင်ကလေးကလည်းကျမတို့အခုချိန်ထိလည်းထိုင်းနယ်စပ်မှာဒုက္ခသည်စခန်း6ခုရှိတယ်လေနော်အာဒီဒုက္ခသည်စခန်းนี่မှာလည်းဟိုရင်နှစ်ပေါင်း20 30တဲကလည်းအာထိုင်းနိုင်ငံအစိုးရကနေပြီးတော့မှဟိုစီမံဆောင်ရွက်ပေးတယ်ဆိုပေမဲ့လို့လမ်းဖွင့်ပေးတယ်အာဟိုလက်ခံပေးတယ်ဆိုပေမဲ့လို့တကယ့်အကူအညီအာဘန္ဒာရေးပိုင်းဆိုင်ရာအကူအညီကတခြားနိုင်ငံတွေကနေပဲလာတာပဲပေါ့နော်အမေရိကလား EU လားကနေဒါလားออสเตรเลียล่ะสัตว์ทะเพียงปะเนาะญี่ปุ่นล่ะสรอกအခုလေဒီထိုင်းကနေပြီးတော့မှလုပ်မဲ့လူသားဆန္ဒအကူအညီဆိုတဲ့ဥစ္စာကဟိုထိုင်းနိုင်ငံရဲ့အာဟိုနိုင်ငံတော်ဘတ်ဂျက်ထဲကနေတော့သူတို့လည်းမလုပ်နိုင်ပါဘူးပေါ့နော်ကျမတို့တိုင်းပြည်ကမြန်မာနိုင်ငံပြည်သူတွေရဲ့လိုအပ်ချက်ကဟိုဟိုဘတ်ချမ်းအာနေစားကိုပဲချမ်းကိုနိုင်ငံထဲမှာရောသူတို့နိုင်ငံထဲမှာရောက်နေတဲ့မြန်မာပြည်သူတွေရောလိုအပ်ချက်တွေအများကြီးရှိတယ်လေဆိုတော့တေချာရာကသူတို့ကနိုင်ငံတကာက
အာဘာသာရေးအကူအညီနဲ့ပဲလောက်ရမှာပဲဒါကြောင့်မလို့လက်ထိုင်းနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးကအမေရိကကိုသွားပြီးတော့မှခုနကဒီဘလင်ကန်နဲ့တွေ့ဆုံဆွေးနွေးပြီးတော့မှဒီကိစ္စကိုသဘောတူညီအောင်သူတို့တိုက်တွန်းလာနေလောက်ခဲ့တာတွေကဒါတွေကဟိုသူတို့ရဲ့လိုအပ်ချက်ရှိလို့ပေါ့နော်အဓိကတော့ဒီထိုင်းဆိုရအနေနဲ့က NUG တို့ဒိုင်းနာလက်နက်ကိုင်ဖွဲ့တွေနဲ့သူတို့ဘာကြောင့်သူတို့မှအဲ့လိုချိတ်ဆက်လှုပ်ဆောင်မှုမှာဘာကြောင့်သူတို့အတားဆီးဖြစ်နေရလဲဘာကြောင့်သူတို့မလုံနိုင်ဘူးလို့မြင်လဲရှင်ဒီမှာမြင်တာကတော့အစိုးရရေဆိုပြီးတော့မှဖြစ်လာတယ်ဆိုရင်သူတို့ကခုနကဒီဘယ်လိုခေါ်လဲအချုပ်ချာအာဏာနဲ့အုပ်ချုပ်ရေးရန်နေရာကိုကြည့်ပြီးတော့မှသူတို့ကထုံတန်းစင်လာပုံစံကွက်ထရအတိုက်တွက်တယ်ပေါ့နော်ပြောချင်တာကနေပြည်တော်မှာဘယ်သူထိုင်နေလဲเนาะဗီဇာကိုဘယ်သူကတုံးထူပေးလဲเนาะပြီးတော့ဝင်ကြီးဌာနဆိုတဲ့ဒီအဆောက်အအုံနေပေါ့နော်တကယ်ကိုပြင်ပအဆောက်အအုံရ structure ရဝင်ကြီးဌာနတွေမှာဟာဘယ်သူတွေကDN တရားတွေကိုချုပ်ကင်ထားလဲဒါမျိုးတွေကိုသူတို့ကြည့်တာဟုတ်ကြည့်တဲ့အခါကျတော့ကျွန်တော်တို့ခေါ်တော့ state sovereignty state centric ပေါ့နော်ဒီ state sovereignty ရအချုပ်အခြာအာဏာကိုဘယ်လိုဘယ်သူကကင်ထားလဲဆိုတော့သူတို့ကတိုင်းပြည်တစ်ပြည်ရဲ့မြို့တော်မှာဘယ်သူနော်တိုင်းပြည်တစ်ပြည်ရဲ့မြို့တော်မှာဘယ်သူကဒါကိုဒီမြို့တော်ရဲ့အုပ်ချုပ်ရေးရန်တရားတွေကိုဘယ်သူကအုပ်စီးထားလဲဆိုတဲ့ဒါမျိုးကိုကြည့်တယ်လीဆိုတော့သူတို့ဘက်ကအခုလောလောဆယ်သူတို့ဘက်ကအဖြေထုတ်ရမှာပေါ့နော်ကျွန်တော်တို့ကထိုင်းလွတ်တော်ကိုအဆိုပြုတာကထိုင်းဆိုရနဲ့တေချာဆွေးနွေးပြီးတော့မှညှိနှိုင်းပေးပါနော်ထိုင်းနိုင်ငံရဲ့နော်စီးပွားရေးကုန်သွယ်ရေးဟာမြန်မာနိုင်ငံပြည်သူတွေနေဆက်မှာရှိတဲ့တိုင်းရင်းသားဒေသတိတိယပြည်သူတွေအားလုံးအတွက်လည်းအရေးကြီးပါတယ်။ဒါကြောင့်မလို့နေဆက်တွေမှာနော်နေဆက်ကုန်သွယ်ရေးတွေအကုန်လုံးဟာအလားကရင်ဤအုပ်ချုပ်ရေးရန်ရာတွေနဲ့နော်ဒီကုန်သွယ်ရေး policy တွေနဲ့ပူးပေါင်းဆောင်ရွက်လို့ရပါပြီပေါ့။အဲဒါကြောင့်မလို့ဟိုနေပြည်တော်မှာရှိနေတဲ့စေအုပ်စုစီကိုတွားတဲ့ဟာကိုမလုပ်တော့ဘဲနဲ့ဖြတ်လိုက်ဖို့ပဲကျွန်တော်တို့ကအဆိုပြုတယ်ပေါ့နော်။ဒီထိုင်းလွတ်တော်မှာပြုလုပ်တဲ့မြန်မာရေးဆွေးနွေးပွဲကိုဦးစီးကျင်းပတာကဒီလွတ်တော်မှာရှိတဲ့အမျိုးသားလုံခြုံရေးဆိုင်ရာကော်မတီရဲ့ဥက္ကဋ္ဌပေါ့နော်ဆိုတော့ဒီလွတ်တော်အမတ်ကသူကအဲ့တော့ဦးစီးကျင်းပတာဆိုတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံအမျိုးသားလုံခြုံရေးမှာပေါ့နော်ထိုင်းဘက်ကအဓိကသူတို့ဘာတွေဟိုစိုးရိမ်တာတွေပေါ့သူတို့အဓိကထားတဲ့အချက်တွေဘာတွေတွေ့ရလဲရှင်သူတို့တေချာတာတော့လေဟိုနေဆက်လုံးချုံကြီးပေါ့နော်နေဆက်လုံးချုံကြီးလို့ပြောတဲ့ခါမှာကျမတို့သူတို့ဘက်ကနေမြင်ကြည့်လို့ရတာကဒီစစ်ပွဲတွေဖြစ်နေတဲ့ကိစ္စเนาะနောက်စစ်ပွဲဖြစ်တဲ့ခါမှာလည်းရှင်းရှင်းပြောရင်မစစ်အုပ်စုကဥမာလေချောင်းကိုအားကိုးတဲ့ခါမှာလေချောင်းနဲ့လာတဲ့ခါမှာနေဆက်ကတ်နေတဲ့နိုင်ငံတွေမှာသူတို့ရဲ့အမျိုးသားလုံးချုံကြီးနဲ့အချုံချာအနာကိုလည်းထိခိုက်တယ်လေမြန်မာနိုင်ငံဘက်မှာဒီစစ်အုပ်စုအကြမ်းဖက်ခံရမှုကိုပြန်ပြီးတော့မှ defend လုပ်ရတဲ့เนาะပြန်ပြီးတော့ကာကွယ်ရတဲ့เนาะဒီတော်လှန်ရေးအင်အားစုတွေဘက်ကနေလည်းတုံ့ပြန်ရတယ်တိုးတော်လည်းပဲပြောချင်တာအနှစ်သာရအရာမှာတော့မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်တယ်စစ်ပွဲဖြစ်တယ်ဆိုတော့အဲ့ဒီစစ်ပွဲဒီအဲ့ဒီစစ်ပွဲရဲ့နောက်ဆက်တွဲအကျိုးနောက်ဆက်တွဲတက်ရောက်မှုတွေပေါ့เนาะအဲ့ဒီတက်ရောက်မှုတွေကစစ်ရေးအရာတက်ရောက်တာတွေရှိနိုင်တယ်ထိုင်းနိုင်ငံကောထိုင်းစစ်တပ်ကရောမြန်မာစစ်တပ်ရဲ့လူမဆန်မှုတွေယဉ်ကျေးမှုမရှိမှုတွေကိုသူတို့လည်းကောင်းကောင်းသိတယ်အဲ့တော့သူတို့ဘက်ကသူတို့နိုင်ငံရဲ့လုံခြုံရေးအရာကြည့်ရမယ့်ဟာတွေအများကြီးရှိတယ်เนาะလူတွေဝင်လာလို့ပါလာမယ်เนาะနောက်ဆက်တွဲစီးပွားရေးလူမှုရေးပြဿနာတွေပြီးရင်စစ်တပ်ရဲ့အကြမ်းဖက်မှုတွေစစ်ရေးအရအကြမ်းဖက်မှုတွေကြောင့်မလို့သူတို့နိုင်ငံရဲ့အချုပ်အခြာအာဏာနယ်မြေနဲ့လုံခြုံရေးကိုထိခိုက်လာနိုင်နေဒါတွေလည်းသူတို့ဘက်ကအများကြီးစဉ်းစားရတဲ့ဟာမျိုးရှိတယ်ဆိုတော့ကျွန်မမြင်တာတော့သူတို့ဘက်ကခြုံပြီးတော့မှခုနကစစ်ပိုင်းဆိုင်စစ်ဖက်ဆိုင်ရာအချုပ်အခြာအာဏာလုံခြုံရေးလူသားဆိုင်ရာလုံခြုံရေးသူတို့နိုင်ငံရဲ့လူမှု fabric နော် social fabric နဲ့လူမှုအတိုင်းအဝိုင်းပေါ်မှာထိခိုက်လာနိုင်တဲ့အနေအထားမျိုးတွေဒါမျိုးတွေကိုသူတို့စီမံခန့်ခွဲဖို့အတွက်တည်တည်ချာချာကိုသူတို့လေးလေးနက်နက်ကိုသူတို့တွေးပြီးတော့မှစီစဉ်မှုတွေလုပ်ဖို့တော့လုံနေပြီဆိုတော့ကျမတို့မြင်ရတယ်အဲ့တော့တစ်ဖက်မှာလည်းဟိုစစ်ကောင်စီကတော်တော်လေးပြင်းပြင်းထန်ထန်ကန့်ကွက်ပြီးတော့ဒီလိုမြမကြီးကိုလောက်ရမလားဆိုပြီးတော့စစ်ကောင်စီကကန့်ကွက်တယ်ဖိအားပေးတာလည်းရှိတယ်ဒါပေမဲ့ထိုင်းလွတ်တော်ကလည်းဒီလိုအရင်တည်းကပေါ့နော်ထိုင်းနဲ့မြန်မာအင်ဂျီဆက်ဆံရေးမှာဆော့ဆော့လို့သူတို့အရန်ကိုဂယုတဆိုင်ထားတဲ့ကအထူးသဖြင့်ထိုင်းစစ်တပ်အနေနဲ့လည်းမြန်မာစစ်တပ်နဲ့ဟိုအနီးကဆက်ဆံရေးတွေရှိနေတဲ့ကြားတွေကနေပြီးတော့ဒီလိုမြန်မာအရေးကိုပေါ့လေသူတို့တည်တည်ချာချာလေးလေးနက်နက်ဟိုဆွေးနွေးဖို့လုပ်ခဲ့ရတဲ့လုပ်ရတဲ့အကြောင်းရင်းကိုဘယ်လိုမြင်လဲရှင်နောက်ပတ်ချုပ်ပိုင်းတော်နေခါဒီမိုကရေစီနိုင်ငံရဲ့ခုနက
ချုပ်ချာအာဏာပါဝါဘဲလန့်စ်မှာဥပဒေပြုရေးပေါ်လစီမိတ်လုပ်တဲ့ဥပဒေတိုင်းပြည်ရဲ့တရားဥပဒေစိုးမိုးရေးအတွက်ကိုဥပဒေပြုကြရတယ်ဥပဒေပြုရေးလုပ်ဖို့အတွက်တာဝန်ရှိတဲ့လွှတ်တော်ကအမျိုးသားလုံခြုံရေးအတွက်เนาะတာဝန်ယူရတဲ့ကော်မတီကဒီကိစ္စကိုကင်တွယ်ပြီးဆိုလို့ရှိရင်စစ်တပ်ဆိုတာကဥပဒေပြုပြီးတော့မှချပေးလိုက်တဲ့ဥစ္စာကိုအကောင့်ထဲပို့ပြီးတော့မှတိုင်းပြည်ကိုကာကွယ်ရတာလေအဲ့ဒါကဒီမိုကရေစီနိုင်ငံရဲ့ဒီမိုကရေစီရဲ့အနှစ်အသာရပဲထိုင်းနိုင်ငံရဲ့ဒီမိုကရေစီဟာကျွန်တော်တို့အာဏာသိမ်းတာကခဏခဏသမိုင်းမှာဖြစ်ခဲ့တယ်ဆိုတာရှိတော်လည်းပဲဒီမိုကရေစီအုတ်မြစ်ကခိုင်ထားပြီးသားတို့ကအဲ့အတွက်ကြောင့်မလို့အခုလိုမျိုးလွှတ်တော်ရဲ့အမျိုးသားကာကွယ်ရေးအမျိုးသားလုံခြုံရေးကော်မတီကနေဥက္ကဋ္ဌကိုယ်တိုင်ဥဆောင်ပြီးလုပ်တယ်ဆိုတော့ဒါဟာထိုင်းစစ်တပ်အနေနဲ့လည်းလွှတ်တော်ကခေါ်ပြီးဆိုရင်တို့ကလာပြီးရှင်းပြရတာပဲကျွန်တော်တို့နိုင်ငံလိုမဟုတ်ဘူးလေနော်အဲ့တော့လွှတ်တော်ကခေါ်ပြီးဆိုရင်စစ်တပ်တည်လည်းလာဟိုသူတို့ရဲ့ဗိုလ်ချုပ်တွေလည်းလာပြီးတော့မှဦးစီးစီးဦးစီးချုပ်တွေလည်းလာပြီးတော့မှရှင်းပြပေးရတာပဲဆိုတော့ဒါဟာကျမတို့ဒီမိုကရေစီရဲ့အခြေခံအုတ်မြစ်တွေနဲ့အနှစ်သာရတွေထိုင်းမှာရှိနေတဲ့ဥစ္စာဒါကျမတို့အင်တာမဟိုဘယ်လိုခေါ်မလဲမြန်မာနိုင်ငံရှေ့သွားတဲ့အခါမှာလည်းဒီလိုမျိုးအခြေခံအုတ်မြစ်မျိုးတွေကိုခိုင်အောင်လုပ်ဖို့ဆိုတော့ကျမတို့အတွက်ဟိုနမူနာယူစရာလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့သူတို့ရဲ့အလေးထားမှုဟာကျမတို့နိုင်ငံဒီမိုဒီဖက်ဒရယ်ဒီမိုကရေစီပြဖို့အတွက်တိုက်ပွဲဝင်နေတာအတွက်ကိုနိုင်ငံရေးအရာရောကျွန်တော်တို့အတွက်အများကြီးအားထားစရာဖြစ်နေလို့ပဲကျွန်တော်ဆိုချင်ပါတယ်။မိုင်းဂျန်နိုင်ငံဒီမိုကရေစီဆွေးနွေးခန်းမှာစစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီးနောက်ပိုင်းမှာလူငယ်တွေဟာစစ်မှုထမ်းရပါကိုရှောင်နိုင်ဖို့စူးစမ်းကြတာတွေ့ရပါတယ်။သူကတော့နိုင်ငံခြားကိုအလုံးရင်းနဲ့ထွက်ခွာလာကြပါတယ်ဒီဥပဒေဟာနိုင်ငံအတွက်စိုးရွားတဲ့အကျိုးဆက်တွေဖြစ်ပေါ်လာစေသလိုအချက်တဲတွေကြားကအခွင့်အလမ်းတွေလည်းဖြစ်ပေါ်စေနိုင်တဲ့အကြောင်းကိုကမ္ဘာမြတ်မမီဒီယာမြင်ကွင်းကအလိမ္မာနဲ့အတူစောင့်ပါရှင်ပြည်သွင်းနိုင်ငံတင်ဆက်ထားပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန်တာကနေစစ်မှုမထမ်းမနေရပြည်သူစစ်မှုထမ်းဥပဒေဟာအကြတဲကြားကအခွင့်အလမ်းဖြစ်လာနိုင်သလားဆိုတဲ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါစစ်တပ်ကျေးဇူးမူးလို့တောင်ရှူစရာမရှိဘူးလို့ဟန်တာဗရီဦးဝင်းတင်ကပြောခဲ့ပူပါတယ်အဲ့ဒီစကားကြားရတော့စစ်တပ်ကိုဝေဖန်လိုက်တာများပြင်းထန်လွန်းလိုက်တာလို့ထင်ခဲ့ပူပါတယ်အလန်ဒီကောင်းဆောင်တခင်ဆိုးကြီးကလည်းမြန်မာစစ်တပ်ဟာတတိမမှန်ဘူးဖက်စစ်တတိပါလာတယ်တနေ့တိုင်းပြည်ကိုဒုက္ခပေးလိမ့်မယ်လို့အစိုးကြီးကတည်းကမှတ်ချက်ပေးခဲ့ပူပါတယ်ဒီလိုပြောတာကြားရတော့အလန်ဒီကွန်မြူနစ်ကောင်းဆောင်ကြီးတောခုကောင်းဆောင်ကြီးစကားကအစွန်းရောက်လိုက်တာလို့စိတ်ထဲမှာဖြစ်ခဲ့မိပါတယ်ဒီနေ့ဒီအချိန်မှာတော့စစ်တပ်ဒုက္ခပေးတာကိုတိုင်းရင်းသားပြည်သူတွေနဖူးတွေဒူးတွေဆိုးရွားစွာတွေ့ကြုံခံစားနေကြရပါပြီစစ်တပ်ကပေးတဲ့ဒုက္ခကိုတိုင်းရင်းသားပြည်သူတွေလက်တလောရင်ဆိုင်ကြုံတွေ့နေရတာကတော့2024ဖေဖော်ဝါရီ10ရက်နေ့မှာစတင်အသက်ဝင်တယ်လို့စစ်ကောင်စီကကြေညာခဲ့တဲ့ပြည်သူစစ်မှုထမ်းဥပဒေပဲဖြစ်ပါတယ်စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်ပြည်သူတွေကြားမှာအထိတ်အလန့်ဖြစ်ခဲ့ရပါတယ်စစ်မှုထမ်းရမယ့်အရွယ်သားသမီးရှိတဲ့မိသားစုတိုင်းဟာစိုးရိမ်ပူပန်မှုတွေနဲ့ကြုံနေကြရပါတယ်ဒီဥပဒေကိုသဘောမတူသူလက်မခံနိုင်သူတွေဟာသားသမီးတွေစစ်မှုထမ်းရမှာကိုရှောင်နိုင်ဖို့နှီးမျိုးစုံစ조사ကြတာတွေ့ရပါတယ်။နှီးလက်တစ်ခုကတော့သားသမီးတွေကိုနိုင်ငံခြားပို့ခြင်းပါပဲ။ငွေကြေးတက်နိုင်သူအဆက်အသွယ်ရှိသူပတ်စပို့နိုင်ငံကူးလက်မှတ်ရှိသူတွေကလေးချောင်းခရီးနဲ့အပေါ်လမ်းကထွက်ကြပြီးတော့အဲ့ဒီလိုအခြေအနေမပေးသူတွေကတော့အောက်လမ်းကနေနေဆက်ဖြတ်ကျော်ပြီးတော့အိမ်ရင်းချင်းနိုင်ငံတွေစီကိုထွက်ခွာကြပါတယ်။အပေါ်လမ်းကရောအောင်လမ်းကရောအများဆုံးထွက်ခွာကြတာကတော့ထိုင်းနိုင်ငံကိုပဲဖြစ်ပါတယ်။ပြည်သူစစ်မှုထမ်းဥပဒေကျင့်ကြပြီးနောက်မှာဗီဇာရရှိရေးအတွက်ရန်ကုန်ကထိုင်းတန်ရုံရှိမှာတိုးဝေတက်စီနေကြတာကိုမီဒီယာတွေမှာမြင်တွေ့နေရပါတယ်။အဖြစ်ကဘလောက်တောင်ဆိုသလဲဆိုရင်မန္တလေးမြို့ကပတ်စပို့နိုင်ငံကူးလက်မှတ်ရုံးမှာပတ်စပို့ရရှိရေးတိုးဝေကြရင်လူအုပ်ပြီလို့အမျိုးသမီးငယ်လက်ဦးသေဆုံးခဲ့ရတဲ့အထီးပါပဲ။စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေအပေါ်မြမကဗမီဒီယာတွေကပြင်းပြင်းထန်ထန်ဝေဖန်ရေးသားခဲ့ကြတာတွေ့ရပါတယ်အလားတူပါပဲအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီခြေဆိုင်
USIB လို့ခေါ်တဲ့အမေရိကန်ငြိမ်းချမ်းရေးအင်စတီကျူကလည်းသူ့ရဲ့အင်တာနက်စာမျက်နှာမှာမြန်မာစစ်ကောင်စီကိုကြမာငင်စေတဲ့ပြည်သူစစ်မှုထမ်းဥပဒေဆိုတဲ့သုံးသပ်ချက်ဆောင်းပါးတစ်ပုဒ်ကို2024 February 26ရက်နေ့ကဖော်ပြထားပါတယ်။အဲ့ဒီဆောင်းပါးကိုရေးသားသူကတော့ USIB ရဲ့ဧည့်ပညာရှင်နဲ့ Wilson Center မှာ Global Fellow ဖြစ်ဆောင်ရွက်နေတဲ့ရဲမျိုးဟင်းဖြစ်ပါတယ်။အခုလိုစစ်ထဲမဝင်မနေရစစ်မှုထမ်းဥပဒေပြဋ္ဌာန်းတာဟာစောက်တီယာမရမတီမငိန်ဖြစ်နေတဲ့စစ်ကောင်စီရဲ့ပုံရိပ်ကိုပြသနေတာဖြစ်တယ်လို့ဆောင်းပါးရှင်ကဆိုပါတယ်။ဆောင်းပါးရဲ့အစမှာ KIO ခေါင်းဆောင်တူဖြစ်တဲ့ဗိုလ်ချုပ်ဂွန်မော်ရဲ့သဘောထားမှတ်ချက်နဲ့စထားပါတယ်။ဗိုလ်ချုပ်ဂွန်မော်က2021 February 1ရက်နေ့ကနီကုံးရဲ့အစဆိုရင်2024 February 10ရက်နေ့စတင်အာဏာတည်သောဥပဒေကနီကုံးရဲ့အဆုံးသားလို့ဆိုရမှာပေါ့လို့ပြည်သူစစ်မှုထမ်းဥပဒေနဲ့ပတ်သက်လို့မှတ်ချက်ပေးခဲ့ပါတယ်။ဒီစစ်မှုမထမ်းမနေရဥပဒေကြောင့်ဒေသတွင်းမတီးမငင်ဖြစ်မှုကိုပိုမိုကြီးထွားလာစေပြီးတော့အိမ်နီးချင်းနိုင်ငံတွေကိုဝန်ထုတ်ဝန်ပိုးဖြစ်စေတယ်။မြန်မာနိုင်ငံတွင်းမှာသာမကဒေသတွင်းကိုပါဝရုံးသုံးကားနဲ့မတီးမငင်ဖြစ်စေတဲ့အဓိကလက်သည်အဓိကတရားခံဟာစစ်ကောင်စီဖြစ်တယ်ဆိုတာပိုမိုခိုင်မာလာစေတယ်လို့လည်းဆောင်းပါးရှင်ရဲမျိုးဟင်းကရေးသားထားပါတယ်။ဒါအပြင်ဆောင်းပါးရှင်ကပြည်သူစစ်မှုထမ်းဥပဒေရဲ့တမိုင်းကြောင်းကိုလည်းဖော်ပြထားပါတယ်။မြန်မာစစ်တပ်ခေါင်းဆောင်တွေဟာပြည်သူစစ်မှုထမ်းဥပဒေကို1959နှစ်လောက်ကတည်းကစတင်စဉ်းစားခဲ့ကြတယ်။ဘာကြောင့်လဲဆိုတော့အိန္ဒိချင်းအင်အားကြီးနိုင်ငံကြီးတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယတို့ကကျူးကျော်လာခဲ့ရင်ဆိုတဲ့စိုးရိမ်ချက်ကြောင့်ဖြစ်တယ်။ဥပဒေမူကြမ်းကို1955ခုနှစ်မှာရေးဆွဲခဲ့ပြီး1958-1960အတွင်းဗိုလ်ချုပ်ကြီးနေဝဲအိမ်ဆောင်အစိုးရလက်ထက်မှာဥပဒေဖြစ်ပြဋ္ဌာန်းခဲ့တယ်။ဒီဥပဒေကိုအဓိကဥဆောင်ရေးဆွဲခဲ့သူကတော့ဗိုလ်ချုပ်မောင်မောင်ဖြစ်တယ်လို့ဆောင်းပါးမှာဖော်ပြထားပါတယ်။ဘာကြောင့်ဒီဥပဒေပြဋ္ဌာန်းရလဲဆိုတာကိုလည်းဆောင်းပါးမှာရေးသားထားပါတယ်။အဓိကကတော့စစ်တပ်မှာလူအင်အားရောနေလာလို့ဖြစ်ပါတယ်စစ်တပ်မှာအင်အား3သိန်းကနေ4သိန်းကျားရှိတယ်လို့ခန့်မှန်းကြပေမဲ့သူ့အနေနဲ့ကတော့2021ခုနှစ်မတိုင်ခင်မှာအင်အား3သိန်းခွဲခန့်သာရှိပါတယ်2023ခုနှစ်တစ်တုံညာလစ်ခေါ်စတင်ပြီးချိန်မှာတော့စစ်တပ်အင်အားဟာ3,000ထက်မပိုနိုင်တော့ဘူးလို့ဆောင်းပါရှင်ရဲမျိုးဟိတ်ကဆိုပါတယ်။ဆောင်းပါမှာပြည်သူစစ်မှုထမ်းဥပဒေကြောင့်ဖြစ်ပေါ်လာနိုင်တဲ့အကျိုးဆက်တွေကိုဖော်ပြရမှာတော့လူငယ်တွေကိုတော်လှန်ရေးအင်အားစုတွေအဖြစ်စုဆောင်းပေးရာရောက်စီပါလိမ့်မယ်။စစ်တပ်တွေမှာညီညွတ်ရေးပြတ်ပြားစေနိုင်ပါတယ်။လက်လက်ချအလေးဝေသူတွေဗတ်ပြောင်းသူတွေပိုများလာနိုင်ပါတယ်။အတင်းအကျပ်စစ်တပ်ထဲဝင်စေတာဟာစိတ်ချယုံကြည်လို့မရတဲ့လက်အောက်ငယ်သားရဲဘော်တွေသာရရှိစေမှာဖြစ်ပါတယ်။ဒီဥပဒေဟာပြည်သူတွေကိုပိုစိတ်ဒုက္ခရောက်စေပါတယ်။ဒေသရင်းမတည်ငြိမ်မှုကိုပိုမိုဖြစ်ပေါ်စေပါတယ်။စစ်ကောင်စီကြာဆုံးခန်းကိုမြေပြန်ရောက်ဖို့တိုးပို့ပေးတဲ့ဥပဒေဖြစ်တယ်လို့ဆောင်းပါးရှင်ရဲမျိုးဟေးကသုံးသပ်ထားပါတယ်။ AIRD သတင်းဌာနကလည်းပြည်သူစစ်မှုထမ်းဥပဒေပေါ်အမြင်ကိုအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်တက္ကသိုလ်ကစီဝါရေးပါမောက္ခဒေါက်တာမင်းမင်းတော်ကိုဆက်သွယ်မေးမြန်းထားတဲ့ရုပ်သံသတင်းကို2024 February 15ရက်နေ့ကဖော်ပြခဲ့တာတွေ့ရပါတယ်။ဒေါက်တာမင်းမင်းတော်ကစစ်ကောင်စီကထုတ်ပြန်တဲ့စစ်မှုမထမ်းမနေရဥပဒေဟာတန်ပေါင်းများစွာသောလူငယ်တွေကိုနိုင်ငံကနေနှင်ထုတ်သူလိုဖြစ်စေတာကြောင့်အလုသမားစည်းကွက်ကုန်ထုတ်လုံနိုင်စွာနဲ့လူသားချင်းမြစ်တွေမတီးမငြိမ်ဖြစ်ပြီးတိုင်းပြည်စီးပွားရေးထိခိုက်စေတယ်။ကုန်ထုတ်စွာကိုယော့နေစေနိုင်တာမို့ကုန်စည်နှုန်းတွေလည်းအခုတက်ပိုတက်လာနိုင်တယ်လို့ပြောကြားထားပါတယ်။ဒါ့ပြင်အစိုးရကအကောင်လို့ဆိုနိုင်တာကတော့လူငယ်တွေဟာအခုရင်ဆိုင်နေရတဲ့အကြက်တဲကနေအခွင့်အလမ်းတွေကိုလည်းဖန်တီးနိုင်မယ်လို့ယုံကြည်တဲ့အကြောင်းပြောပါတယ်။အဲ့ဒါကတော့စစ်မှုမထမ်းမနေရဥပဒေကိုစစ်ကောင်စီကအတင်းအကျပ်တကယ်လုပ်ခဲ့ရင်စစ်တပ်ထဲကအတွင်းသတင်းတွေရရှိနိုင်မယ်။PDF တွေကိုမတိုက်ပဲစစ်တပ်အပေါ်ပိုင်းကိုပြန်တိုက်မဲ့သူတွေလည်းဖြစ်ပေါ်လာနိုင်တယ်။ဒါကြောင့်အခုဆင်နွှဲနေတဲ့ຫນွေဥတော်လန်ကြီးလွယ်လွယ်ကူကူနဲ့အောင်မြင်နိုင်မဲ့အခွင့်အလမ်းလို့လည်းမြင်မိတဲ့အကြောင်းပြောကြားသွားပါတယ်။ဒေါက်တာမင်းမင်းတော်ပြောသလိုပါပဲစစ်ကောင်စီအနေနဲ့ပြည်သူစစ်မှုထမ်းဥပဒေကိုအတင်းအကျပ်အကောင့်တွေဖော်ခဲ့ရင်လူငယ်တွေပြည်သူတွေဘယ်လိုတုံ့ပြန်ကြမလဲ။လူငယ်တွေဟာအကြက်တဲကိုအခွင့်အလမ်းဖြစ်အသုံးချနိုင်ကြမလားဆိုတာစိတ်ဝင်စားစရာကောင်းလှပါတယ်။ဗိုလ်ချုပ်ကွန်မော်ကတော့ပြည်သူစစ်မှုထမ်းဥပဒေဟာစစ်ကောင်စီရဲ့ညှိကုံးလို့ဆိုပါတယ်ခမညာ
ခုတော့ ISP မြန်မာရဲ့မြင်ကွင်းကျန်ပတ်စုများကိုဆက်လက်တင်ပြပါမယ်စစ်ကောင်စီရဲ့အဆုတ်ရည်ရန်ရတည်ငြိမ်မှုနဲ့ပတ်သက်ပြီးအခုလိုသုံးသပ်ထားတာကိုနားဆင်ကြည့်ရှုကြအောင်ပါအနာသိမှုဝလွန်၃နှစ်အတွင်းစစ်ကောင်းဆောင်ဟာအုတ်ချုပ်ရေးရန်တရထိပ်ပိုင်းကိုအကြိမ်ကြိမ်ပြောင်းလဲနေခဲ့ပါတယ်။အခုဆိုရင်စစ်ကောင်စီနဲ့အစိုးရဖွဲ့ထဲမှာပါဝင်မှုသူ152ဦးရှိနေပါပြီ။အဲ့ဒီအပြောင်းလဲတွေမှာစစ်ကောင်စီဝင်ဝင်ကြီးနဲ့တိုင်းနယ်ပြည်နယ်ဝင်ကြီးချုပ်တွေပါဝင်ပါတယ်။နေရာရွှေ့တာအနာပေးတာထုတ်ပယ်တာအသစ်ခန့်တာနဲ့ဝင်ကြီးဌာနခွဲတာစတာတွေဖြစ်ပါတယ်။၃နှစ်တာအတွင်းစစ်ကောင်စီကို၄ချိန်နဲ့အစိုးရဖွဲ့ကို6ချိန်ပြင်ဆင်ဖွဲ့စည်းခဲ့ပါတယ်စစ်ကောင်းဆောင်ရဲ့အုပ်ချုပ်ရေးရန်တရားဟာ3နှစ်ကြာတဲ့အထိမတည်ငြိမ်သေးတဲ့သဘောပါပဲစစ်ကောင်းစီရဲ့အုပ်ချုပ်ရေးရန်တရားအပြောင်းလဲဟာဦးသိန်းစိန်အစိုးရနဲ့ NLD အစိုးရလက်ထက်တွေနဲ့ရှင်ရင်ဆန့်ကျင်တင်များခဲ့ပါတယ်ဝင်းကြီးဖွဲ့ကို၃နှစ်အတွင်းမှာပဲ52ချိန်တိအပြောင်းလဲလုပ်ခဲ့ပြီးပါပြီ။ဒီထဲမှာပြည်တော်စုအဆင့်အဖွဲ့စည်းတွေရဲ့ဥက္ကဋ္ဌတွေဒုတိယဝင်းကြီးတွေနဲ့တိုင်းနယ်ပြည်နယ်ဝင်းကြီးချုပ်တွေကိုထက်တွက်မှတ်ထားပါဘူး။ဦးသိန်းစိန်အစိုးရလက်ထက်မှာပထမ၃နှစ်တာအတွင်းအစိုးရအဖွဲ့ရဲ့အပြောင်းလဲက28ချိန်ရှိပါတယ်။ NLD အစိုးရလက်ထက်မှာတော့ပထမ၃နှစ်အတွင်းမှာ9ချိန်ပဲရှိခဲ့တာပါ။စစ်ကောင်းဆောင်ရဲ့အမြင့်ဆုံးအုပ်ချုပ်ရေးအဖွဲ့ဖြစ်တဲ့စစ်ကောင်စီထဲမှာပါဝင်မှုသူ33ဦးရှိသွားပါပြီ။အာဏာသိမ်းချိန်ကနေအခုထိနေရာမြဲနေသေးတာကတော့10ဦးပဲရှိပါတယ်။အရက်သားတွေကပရိုမန်းကြီးမောင်နဲ့ဥရွှေကျင်းတို့2ဦးပဲအဲ့ဒီ10ဦးထဲမှာပါတာပါ။နေရာမြဲနေတဲ့တခြားကောင်စီဝင်တွေကတော့စစ်ကောင်းဆောင်2ဦး၊ဗိုလ်ချုပ်ကြီး2ဦးနဲ့ဒုတိယဗိုလ်ချုပ်ကြီး2ဦးတို့ဖြစ်ပါတယ်။သူတို့တွေကတော့စစ်ကောင်းဆောင်ရဲ့ယုံကြည်ရတဲ့အတွင်းစီမှာရှိနေကြတာပါလက်ရှိမှာတော့စစ်ကောင်းစီကိုစစ်ဘက်က9ဦးအရက်ဘက်က9ဦးစုစုပေါင်း18ဦးနဲ့ဖွဲ့စည်းထားပါတယ်အာဏာသိမ်းမှုအလွန်၃နှစ်အတွင်းစစ်ကောင်းစီကနေဖယ်ရှားခံရရတဲ့ကောင်စီဝင်15ဦးရှိပါပြီဖယ်ရှားခံရသူတွေထဲမှာဗိုလ်ချုပ်ကြီးတဦးနဲ့ဒုတိယဗိုလ်ချုပ်ကြီးနှစ်ဦးပါဝင်ပါတယ်။လေတပ်ဦးစီးချုပ်ဖြစ်တဲ့ဗိုလ်ချုပ်ကြီးမမောင်ကျော်ကိုအာဂရိကိစ္စတွေကြောင့်အနာပေးခံရပြီးတဲ့နောက်မှာကောင်စီဝင်အဖြစ်ဆက်ပြီးမတွေ့ရတော့ပါဘူး။ဒုတိယဗိုလ်ချုပ်ကြီးနှစ်ဦးဖြစ်တဲ့မိုးမြင့်ထွန်းနဲ့စိုးထွတ်တို့ကိုတော့ယာရုနဲ့လုတ်ပိုင်ခွင့်ကိုအသုံးပြုပြီးကိုကျိုးစည်းဝါးပြုလုပ်တယ်ဆိုပြီးထုတ်ပယ်ထောင်ချခဲ့ပါတယ်။ဒါအပြင်ဦးသိန်းညွန်ဦးခမောင်ဆွေတို့အပါအဝင်အရက်သားကောင်စီဝင်12ဦးကိုလည်းအနာပေးခဲ့တာပါ။သူတို့ကတချို့တွေဟာစစ်ကောင်းဆောင်နဲ့သဘောထားကွဲလွဲခဲ့တာကြောင့်ပါပဲ VOA American အတန်ရဲ့သတင်းမှန်သတင်းမြန်တွေကို Telegram လူမှုကွန်ရက်စာမျက်နှာမှာလည်းရှုစားနိုင်ပါတယ် VOA Telegram စာမျက်နှာလိပ်စာ t.me/bamisvoanews မှာ join လုပ်ပြီးထိတ်ဆက်ရယူပါခင်ဗျာ VOA ရုပ်သံရဲ့တင်ဆက်လာတဲ့အစီအစဉ်တွေကို VOA ရဲ့ YouTube နဲ့ Facebook စာမျက်နှာတွေကလည်းကြည့်ရှုနားဆင်နိုင်ပါတယ်။အခုတော့လူမှုအမြင်တွေကိုဆက်ပြီးနားထောင်ကြအောင်ပါ။မြန်မာပြည်မှာပေးစာတွေကိုမအေးသန်တော်ကျော်ကတင်ပြပြန်ကြားပေးထားပါတယ်။ဒီရဲ့ကင်းရှင်ပြီးမင်္ဂလာပေါင်းတဲ့ပြည်စုံတဲ့နေ့ဖြစ်ပါစေတော်ရရှိများရှင်။VOA ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေ email တွေပြီးတော့ VOA မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့သောရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမရှင်။အခုအရင်ဦးဆုံးသောရရှင်တွေရဲ့မှတ်ချက်တို့တွေနဲ့စာချင်ပါတယ်။ဒီလေးဆိုတဲ့
တော်ရှင်ကကျွန်တော်အသက်40နှစ်ရှိပါပြီ။ចောင်းသားဘွားတွေက view ရဲ့သတင်းတွေကိုကြိုက်နှစ်တလို့နားဆင်လာတာ။အခုဆိုရင် 18 နှစ်ကျော်လောက်ရှိပါပြီ။ကျေးဇူးပါ view ရေ။နောက်နောက်လည်း view ရဲ့သတင်းမှန်သတင်းမြန်တွေကိုအချိန်နဲ့တပြေးညီတင်ဆက်နိုင်ပါစေ။ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်တဲ့။ကျွန်တော်ကတော့ညီလေးခေါ်အောင်ကိုလက်ပါလို့ရေးလာပါတယ်။ဟုတ်ကဲ့ပါ။ကျေးဇူးအထူးတင်ပါတယ်နော်။စင်တော့ဆွေးရတော့ရှင်ကလည်းအမြဲကြည့်ရှုပါတယ်။သတင်းနားမထောင်ရရင်အိမ်မပြောပါဘူး။အလုတ်ထဲမှာဖုန်းမကင်ရတော့အလုတ်ကပြန်လာတော့ချက်ရပြုတ်ရနဲ့ညစ်ညက်မှာပဲ။ view အစီအစဉ်တွေကိုနားထောင်ဖြစ်တော့တယ်တဲ့။အခုလိုမျိုးမအားတဲ့ကြားတွေကနေပြီးအစီအစဉ်မှန်မှန်နားထောင်တဲ့အတွက်ဆိုတဲ့အတွက်ကြောင့်မို့အထူးကျေးဇူးတင်ပါတယ်။သူစားအောင်ဆိုတဲ့တော်ရရှင်ကတော့သတင်းသစ်လေးတွေရကျင်လို့ပါတဲ့နိုင်ငံတကာသတင်းတွေရောအများကြီးနားထောင်ပါတယ်ဟုတ်ကဲ့ပါမသူစားအောင်ရင်သတင်းသစ်တွေပုံမှန်ရယူခြင်းနဲ့ဆိုတော့ကျမတို့ VOA ကပေးပို့တဲ့အီးမေးလ်သတင်းလွှာကိုလိုချင်တယ်ဆိုပြီးတော့ကျမတို့စီကိုစာရေးပေးပါနော်အီးမေးလ်လေးကိုပို့ပေးလိုက်ပါကျမတို့အဲ့လိုမျိုးနေ့စဉ်သတင်းလွှာလေးကိုပို့ပေးမှာဖြစ်ပါတယ်အဲ့မှာသတင်းကောင်းစင်တွေပါပြီးတော့အဲ့ကနေတစင်သတင်းအကျယ်တဝင့်ပြန်ပြီးတော့ဖတ်လို့ရပါတယ်ရှင်အဲ့ဒါကျမကို VOE ကထုတ်လွှင့်ပေးတဲ့အစီအစဉ်တွေကတချင်းတစ်ပုတ်ကြိုက်လို့ပါဆိုပြီးတော့စာရေးပြီးတော့မေးလာတဲ့တော်ရရှင်ကတော့အခုကျမတို့နေမှာဆိုတော့ပုံမှန်အားပေးနေပါတယ်ရှင် VOE Burmese အမျိုးသမီးကဏ္ဍကနောက်ခံတချင်းကိုအရန်ကြိုက်လို့ပါတချင်းကောင်းစင်လေးပြောပြလို့ရမလားရှင်ဒေါင်းလို့ဆွဲပြီးတော့နားထောင်လို့ရအောင်ပါဖြစ်နိုင်ရင် email ကနေစာပြန်ပေးပါနော် radio တစ်ခါတည်း line မကောင်းလို့ပါဟုတ်ကဲ့ပါဒီတော်ရရှင်ကအခုမှဒီဟာလေးမေးလာတာအရင်တော့ကကျမဖြေတာတွေမကြားလိုက်ဘူးထင်ပါတယ်နော်ဒီအမျိုးသမီးကဏ္ဍရဲ့တခြင်းနဲ့ပတ်သက်ပြီးတော့တော်ရရှင်တွေတော်တော်လေးကြိုက်ကြလို့ခဏခဏစာရေးမေးလာတာရှိပါတယ်ရှင်ဒီတခြင်းလေးကရုပ်တံလွင့်အစီအစဉ်တွေထုတ်လို့ရေးအတွက်တည်တံ့ထုတ်ထားတဲ့တခြင်းဖြစ်ပါတယ်နော်အပြစ်မှာရှာပြီးတော့နားထောင်လို့ရတဲ့တခြင်းမျိုးမဟုတ်ပါဘူးရှင်ဒီတခြင်းလေးကိုလူတွေတော်တော်ကြိုက်ကြပြီးတော့ခဏခဏလာမေးတတ်ကြပါတယ်အစီအစဉ်တွေကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်စာရေးလာကြတဲ့တော်ရရှင်တွေမှာတော့အများသောအားဖြင့်မြန်မာနိုင်ငံမှာနေစဉ်ကျင်လည်နေရတဲ့လူမှုဘဝအခြေအနေတွေပြီးတော့တွေးကြုံနေရတဲ့နိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်တွေးကြုံတွေကိုယ်ပိုင်ထင်မြင်ယူဆချက်တွေကိုရေးလာကြတဲ့တော်ရရှင်တွေရဲ့စာရီကိုအမြဲတမ်းရရှိပါရနော်ဒီထက်အစာရီကိုလည်းအပတ်စဉ်တိုင်းထည့်ပြီးတော့ဖော်ပြပေးနေပါတယ်ဒီဘက်တော်ရရှင်တယောက်ကတော့မင်္ဂလာပါဗျာ view ကိုအမြဲတမ်းအားပေးနေပါတယ်အရင်ကအစာမရေဘူးပဲ review ကနေပြီးတော့အမြဲတမ်းနားဆင်အားပေးနေတာပါအခုတော့ရင်ဖွဲစရာလေးရှိလို့စာရေးလိုက်ပါရယ်เนาะဆိုတော့သရရှင်လူငယ်ဖြစ်ပါတယ်သူကကျေးဇူးဖြူပြီးကျွန်တော်ရဲ့အကောင့်အလို့ဝက်ပေးထားပါတယ်ရွာငယ်နေကလူငယ်တူဖြစ်ပါတယ်ဆိုပြီးရေးလာပါတယ်ကျွန်တော်တို့လူငယ်တွေဟာအားကိုးစရာမဲ့နေတဲ့အခြေအနေတစ်ခုကိုရောက်နေတာပါကုရကေရမဲ့တဲ့ဘဝပါဗျာဘာလို့လဲဆိုရင်စကားစကားထုတ်ပြန်တဲ့ပြည်သူစစ်မှုတန်းဥပဒေကြောင့်ပါစစ်တရဲလုပ်ရတဲ့ကြောင့်တိုင်းသားတယောက်အနေနဲ့ဆရာနာရှင်တွေကိုရုံးရှာမုန်းတိနေပါတယ်ဆိုနေမှဒီဥပဒေကပြည်သူတွေရဲ့အနာဂတ်ကိုရည်ရွယ်ချက်ရှိရှိပျက်စီးလိုက်တာပါသူတို့ပြောတဲ့ပြည်သူစစ်မှုတန်းဥပဒေမှာလူ73သန်းအကျုံးဝင်တယ်လို့ပြောပါတယ်ဒါဟာလုံးဝမဖြစ်နိုင်တဲ့အခြေအနေတစ်ခုပါစကားစအာနာသိမ့်ပြီးလဲကတင်းလဲတင်းပြီးရင်ပြီးလူငယ်တွေလည်းတော်တော်ညော့သွားပါပြီဥမာပြောရရင်2019တုန်းကဆိုရင်ချင်းပြည်နယ်၊ကယားပြည်နယ်လိုမျိုးမှာသကောင်စည်းကောက်ရမှာအကျုံးဝင်ခဲ့ပေမဲ့ဒီနေ့အခြေအနေမျိုးမှာတော့မဖြစ်နိုင်တော့ပါဘူးဒီလိုအခြေအနေမျိုးကလည်းမြန်မာနိုင်ငံအနှံ့မှာဖြစ်နေတာပါဒါကြောင့်စကားစကားသူထိန်းချုပ်ထားတဲ့နယ်မြေမှာပိုလှုပ်လာနိုင်ပါတယ်အဲ့ဒီနယ်မြေတွေမှာရှိတဲ့ပြည်သူတွေပိုပြီးတော့ဆင်းရဲဒုက္ခရောက်နိုင်ပါတယ်စကားစပြောတဲ့24လဒါမှမဟုတ်9နှစ်အမှုထမ်းရမယ်ဆိုတဲ့ဥပဒေဟာလည်းယုံလို့မရပါဘူးဥရီကိုလိုသလိုပြင်နေတဲ့စစ်ကောင်စီကတက်တဲ့လူရောက်သွားတာနဲ့ပြန်ထွက်မရတာတွေမျိုးဖြစ်လာနိုင်ပါတယ်ဒီလိုအခြေအနေမျိုးတွေကြောင့်မြန်မာနိုင်ငံမှာရှိနေတဲ့လူငယ်တွေရဲ့အနာဂတ်တွေကိုကယ်တင်ပေးဖို့ VOA ကနေတဆင့်ကုလသမဂ္ဂကိုရောမြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးကိုယ်စားလှယ်ကိုရောပြောပေးပါလို့ဘဝတူလူငယ်တွေရဲ့ကိုယ်စားကျွန်တော်ကအတနာခံတောင်းဆိုလိုက်ပါတယ်ဗျာဒါကမြန်မာနိုင်ငံမှာအကောင့်ထဲပေါ်ရမယ်ဆိုတဲ့ဒီအစ်စ်မှုထမ်းရမယ်ဆိုတဲ့ဥရီနဲ့ပတ်သက်ပြီးဒီတော်ရရှင်ရေးလာတာပါပြီးခဲ့တဲ့တစ်ပတ်တုန်းကလည်းဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့တော်ရရှင်နဲ့ရေးလာတဲ့စာတွေကိုဖော်ပြပေးသွားပါရနော်အဲ့လိုမျိုးစစ်မှုထမ်းရမယ်ဆိုတဲ့ကြေညာချက်ထုတ်ပြီးတဲ့ကတော်ရရှင်တွေလည်းဒီကိစ္စပေါ်မှာအထူးအာရုံစိုက်နေကြပြီးတော့အားလုံးနဲ့ကြောက်လန့်ကြဖြစ်နေကြတာဖြစ်ပါတယ်ကိုယ်ပိုင်ထင်မြင်ယူဆချက်ကိုရေးလာတဲ့တော်ရရှင်တယောက်ရဲ့ဆက်ကိုဆက်ပြီးတော့ဖော်ပြပေးသွားခြင်းပါတယ်။
ဖီဝိုင်းတော်သူဝိုင်းတော်သားတွေအားလုံးကျမ်းမာရွှင်နေကြပါစေ။ဒါဒုတိယကျင်းစာရေးတာပါဆိုရေးလာတဲ့သောရရှင်။မြန်မာနိုင်ငံကဒုက္ခတွေကိုတွေးရတာနဲ့ထိုင်ကြည့်နေတဲ့နှလုံးသားမဲ့တဲ့ကဘာကြီးမှာနေထိုင်နေရပါတယ်ဆိုပြီးတော့သူ့ရဲ့ထင်မြင်ချက်ကိုရေးလာပါတယ်။online ပေါ်မှာ video file လေးတခုကြည့်လိုက်ရပါတယ်လူစီကားတဲ့ကန်းချစ်တခုမှာသမီးကြီးစားဖြစ်ရန်တူတဲ့အတွက်တွေမှာကောင်လေးကကောင်မလေးကိုမတရားနှိပ်စက်ညှဉ်းပန်းနိုင်ကျင့်နေတာကြည့်လို့အမြင်မတော်ပါဘူးအဲ့ဒါကိုဘေးမှာရက်ကြည့်နေတဲ့သူတွေကနင်းနေမှာဝင်ရောက်ခံတားတာကိုမတွေ့ရပါဘူးအဲ့ဒီ video ကိုကြည့်ပြီးတော့တော်တော်လေးစီမံကောင်းဖြစ်ရပါတယ်အော်လူတွေခံစားချက်မဲ့တဲ့နှလုံးသားမရှိတဲ့တာဝန်ယူလို့စိတ်မရှိတဲ့သူတွေပါလားလို့တွေးမိပါတယ်ကျွန်တော်တို့မြန်မာပြည်မှာလည်းစစ်ကောင်စီကလက်နက်အားကိုနဲ့ကုနိုင်ငံသားတွေကိုမျိုးမျိုးညှဉ်းပန်းနှိပ်စက်နိုင်တဲ့စီးနှင်းပြုနေတာတွေရဲရွာတွေကိုမီးလောင်တိုက်သွင်းနေတာတွေအရှင်လက်လက်မီးရှို့တပ်နေတာတွေအဆိုးဆုံးကတော့တပင်းလက်ရက်ကုန်စာတင်ကြောင်းလိုနောက်ပြီးခဲ့တဲ့နေ့ကမှလေကြောင်းတက်ခိုက်မှုလုပ်ခဲ့တဲ့ဒမော့ဆိုကစာတင်ကြောင်းတွေလိုပညာသင်ကြားနေတဲ့အပြစ်မဲ့ကလေးငယ်တွေကိုအညှိုးအကြီးတက်ဖြတ်နေတာတွေကို globalization လို့ခေါ်တဲ့ကမ္ဘာအတိုင်းဝန်းကြီးကကြားနေမြင်နေသိနေပါရင်းနဲ့ခံစားချက်မဲ့တဲ့နှလုံးသားနဲ့တာဝန်ယူလို့စိတ်ကင်းမဲ့စွာနဲ့ကြည်နေနိုင်ရတာအဟောပြီးပါရဲ့ဗျာကဘာကြီးကနှလုံးသားမရှိတဲ့ကဘာကြီးများဖြစ်သွားပြီလားလို့ရှင်နာနာနဲ့မေးလိုက်ချင်ပါတယ်ကြောက်ခင်မှာနေနေရလို့အကောင့်အမည်လေးတော့မဖော်ပြစီချင်ပါဘူးကျေးဇူးပါပြီဟိုရေကြောက်ခင်မှာနေရလို့အကောင့်နာမည်လေးမဖော်ပြစီချင်ပါတဲ့ဒါမှလည်းရွာငယ်နေကလူငယ်တူလို့တော့ရေးလာတာပါနော်ဒီတော့ရှင်ကမြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာတွေကိုနိုင်ငံတကာကဘာကြောင့်ဘာမှဝင်ပြီးလောက်ကင်ပေးလို့မရတာလဲဆိုတော့သူရဲ့ထင်မြင်ယူဆချက်ကိုမကြည်မနဲ့ဖွင့်ဟလာတာပါတော်ရှင်ရဲ့ရင်ဖွင့်စာတွေကိုအချိန်ရသလောက်ဖော်ပြပေးခဲ့တာပါအားလုံးအတွက်ပုံမှန်ကောင်းမွန်အဆင်ပြေတဲ့နေ့ရက်တွေမကြခင်ရောက်ရှိပိုင်ဆိုင်နိုင်ပါစေလို့ဆန္ဒပြုမိပါတယ်မောင်ရဲ့ရုပ်မြင်သံကြားနဲ့ရေဒီယိုစီစဉ်တင်ဆက်မှုတွေနဲ့ပတ်သက်ပြီးတော့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ကိုရိုင်းထွေးကြုံနေရတဲ့ဖြစ်ပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုပိုင်းချင်းမြင်ယူဆချက်တွေရင်ဖွင့်စာတွေရေးတင်ကြတယ်ဆိုရင်တော့ကျမတို့ view ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်အီးမေးလ်ကနေစာရေးမယ်ဆိုရင် bammi@viewnews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးသားပေးပို့နိုင်ပါ යි Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းViewy Bambis News ဆိုရယ် Viewy မြန်မာပိုင်းရဲ့ Facebook စာမျက်နှာကိုတွားပြီးတော့မှတ်ချက်တွေလာပြီးတော့ရေးနိုင်တယ်လို့ Viewy မြန်မာပိုင်း Facebook Messenger ကနေပြောလဲစာရေးပို့လို့ရပါတယ်။သွားရှင်နေစီကတုံ့ပြန်အကြံပြုလာမှာတွေကိုစောင့်မျှော်ကြိုးစွနေပါလိမ့်ရှင်။ရေးသားပေးပို့လာတဲ့ view မြန်မာဝိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေရှင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလာတွေကိုတင်းနှင်းတွင်နေညာဝိုင်းနဲ့တင်းနှင်းလာနေမနေ့ပိုင်းအချိန်လေးမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ review ကနေဖန်ယူနာဆင်နိုင်တဲ့အပြင်ရုပ်မြင်သံကြားကနေပြောလဲထုတ်လွှင့်ပေးနေသလို view မြန်မာဝိုင်း Facebook စာမျက်နှာနဲ့ YouTube စာမျက်နှာတို့ကနေပြောလဲထုတ်လွှင့်ခြင်းနဲ့တပြိုင်တည်းထက်တိုင်းရိုင်းနာဆင်နိုင်ပါတယ်။ပြန်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook နဲ့ YouTube ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App ဒီမှာလည်းတွားပြီးတော့နားထောင်ကြည့်ရှုနိုင်ပါသေး။ကျမတို့ရဲ့ VOA App နာမည်က VOA Bambies ဖြစ်ပါသေး။ကျမတို့ရဲ့ Internet စာမျက်နှာလိပ်စာက bambies.voanews.com ဖြစ်ပါသေး။ကျမဧသနာကျော်ပါ။ VOA ကိုလည်းစာရေးကြပါအောင်နော်။သွားရှင်နေအားလုံးဘေးရန်တွေကင်းရှင်းရွှင်လန်းချမ်းမြေကြပါစေရှင်။အခုဆက်ပြီးကမ္ဘာတစ်လွှာထူးခြားတဲ့သတင်းလေးတွေကိုတင်ပြပေးပါမယ်။ဂျပန်နိုင်ငံမှာမျိုးသမီးတွေပထမဦးဆုံးအကြိမ်ပါဝင်ဆင်နွှဲတဲ့ကိုလုံးတီးပွဲတော်ကိုဖျားကြောင်းတစ်ခုမှာချင်းပခဲ့ပါတယ်။ခရိုအေးရှားနိုင်ငံသူလူကတော့ရေခဲပြင်အောက်မီတာအနက်140ကိုစံချိန်တင်ရင်ကုန်ခဲ့ပါတယ်။ဒီသတင်းလေးတွေကိုကိုရင်းကျန်းနဲ့မခင်ဖြူရီတို့ကတင်ဆက်ထားတာပါ။ဂျပန်နိုင်ငံမှာ2150ကျော်အတွင်းအမျိုးသမီးတွေပထမဆုံးအကြိမ်ပါဝင်ဆင်နွှဲတဲ့ကိုလုံးတီးပွဲတော်ကိုဖျားကြောင်းသူမှကျင်းပခဲ့ပါတယ်။ဒါဟာဂျပန်နိုင်ငံအတွင်းကြားမှတန်းတူညီမျှရေးနဲ့အမျိုးသမီးတွေပါဝင်ခွင့်နဲ့ပတ်သက်လို့ပြောင်းလဲလာကြတဲ့အမြင်တွေကိုထင်ဟပ်နေတာဖြစ်ပါတယ်။ဂျပန်နိုင်ငံအလယ်ပိုင်းမှာရှိတဲ့က
ကိုနိုမီယာဖျားကျောင်းမှာကျင်းပတဲ့ဒီပွဲမှာအမျိုးသမီးအဖွဲ့ခုနှစ်ဖွဲ့ပါဝင်ဆင်နွှဲခဲ့တာဖြစ်ပြီးကိုလိုနီပွဲတော်လို့နာမည်ပေးထားပေမဲ့လို့အမျိုးသမီးတွေကရိုးရာဝစ်စုံတွေကိုပဲဝစ်ဆင်ချပြီးအမျိုးသားတွေကနိုင်ငံပိုင်းလေးတွေဝစ်ဆင်ချတာပါဒီပွဲတော်မှာအမျိုးသမီးတွေအနေနဲ့ဝါးပင်တွေကိုထမ်းလာပြီးဖျားကျောင်းကိုလူတန်းခဲ့ကြပါတယ်အမျိုးသမီးတွေပါဝင်ခွင့်ကိုပိတ်ပင်ထားတာမရှိပေမဲ့လည်းသူတို့မပါဝင်တာကိုပဲဂျပန်လူတိုင်းဝန်ကလက်ခံထားတာပါအမျိုးသမီးတွေအနေနဲ့ပွဲတော်ရဲ့အဓိကအစိတ်ပိုင်းတစ်ခုဖြစ်တဲ့တယောက်နဲ့တယောက်တွန်းတွန်းတိုက်တိုက်လှုပ်ပြီးမကောင်းဆိုးဝါးကိုမောင်းထုတ်တဲ့ပွဲမှာတော့ပါဝင်ခဲ့တာမရှိပါဘူးအဲ့ဒီအပိုင်းကတော့အမျိုးသမီးတွေအနေနဲ့ပါဝင်ဖို့ခက်ခဲမယ်လို့အဲ့ဒီဖျားချောင်းကဘုန်းကြီးတစ်ပါးကပြောဆိုခဲ့ပါတယ်ရှင်ခရိုအေးရှားနိုင်ငံသူဗလက်တီနာကက်ဖိုလာဟာရေခဲပြင်အောင်မီတာအနက်140အထိဘာအထောက်အကူမှမပါပဲအလွတ်ရင်ငုပ်ပြီးဂင်းနစ်ကမ္ဘာမှတ်တမ်းဆန်ချိန်တင်လိုက်ပါတယ်ရေရပြားတစ်ခုပဲခြေထောက်မှာတက်ဆင်ထားပြီးတော့အောက်ဆီဂျင်ဘူးမပါပဲအေးဆက်နေတဲ့အီတလီအယ်ပ်စတောင်တန်းတွေပေါ်ကလာဂိုဒီအရစ်ဆာဗဲလာရေကန်ကြီးရဲ့အောက်ခြေကိုငုပ်ခဲ့တာပါသူရေငုပ်တဲ့အချိန်မှာရေရဲ့အပူချိန်က 3°C Celsius ပဲရှိပြီးတော့နင်းတွေကကျနေတာပါရေငုပ်ချိန်1မိနစ်စက္ကန့်40ကြာခဲ့ပြီးသူ့ရဲ့နှလုံးခုန်နှုန်းက1မိနစ်ကိုအချက်50အထိရော့ကျသွားခဲ့တာပါသူဟာ2018ခုနှစ်ကဂျပန်နိုင်ငံသူယိုဆုကိုအိုဇီကီက126မီတာရေငုပ်ပြီးတင်ထားတဲ့ဆန်ချိန်ကိုချိုးနိုင်လိုက်တာပါနောက်တရက်မှာပဲရေရက်နှစ်ခုနဲ့အနက်မီတာ80ကျော်အလွတ်ရေငုပ်ပြီးဆန်ချိန်သစ်တင်ခဲ့ပါတယ်ဆာဗီယာနိုင်ငံဘဲလ်ဂိတ်မြို့တော်မှာဇူလိုင်လတည်းကျင်းပမဲ့ကမ္ဘာအလွတ်ရေငုပ်ပြိုင်ပွဲမှာလည်းသူဝင်ရောက်ရှင်ပြိုင်ဖို့စီစဉ်ထားပါတယ်ခင်ဗျာနိုင်ငံမှာလေကွင်းနဲ့လွတ်ချတဲ့ကမ္ဘာအကြီးဆုံးနိုင်ငံစီးရေးပကြီးပုံလူကြီးတစ်ခုဖန်တီးလိုက်ပါတယ်။အရှေ့20မီတာအကျယ်1.84မီတာရှိတဲ့လေကွင်းနိုင်ငံကြီးဟာဖရန်စစ်ကမ်းမှာစိုက်ကပ်ထားတဲ့သမိုင်းဝင် Notre Dame de Rouen ကိုသင်္ဘောပုံတူကိုဖန်တီးထားတာပါ။သမိုင်းဝင်သင်္ဘောကြီးကိုပြန်လည်ပြုပြင်ဖို့အတွက်ရန်ပုံငွေရှာခဲ့ကြတာဖြစ်ပြီးသင်္ဘောပြုပြင်ဖို့အတွက်ယူရို2သိန်းခွဲကျမယ်လို့လည်းခန့်မှန်းထားပါတယ်။ဂင်းနစ်ကမ္ဘာစံချိန်အဖွဲ့ကတရားဝင်အကြီးဆုံးအဖြစ်အသိမှတ်မပြုသေးပေမဲ့လို့လေကိုယ်တုံးပေါင်း2သိန်းခွဲသုံးပြီးဖန်တီးထားတဲ့ဒီပုံကြီးကိုဂင်းနစ်အဖွဲ့ရဲ့အသိမှတ်ပြုခံရဖို့လိုအပ်တဲ့ချက်ပုံတွေအချက်အလက်သက်သေခံချက်တွေကိုပေးပို့သွားမှာဖြစ်တယ်လို့ဒီပွဲကိုစီစဉ်ခဲ့သူတွေကပြောပါရယ်။ဒါမဲ့ဒီဖန်တီးထားတဲ့သင်္ဘောပုံတွေကိုဂင်းနစ်အဖွဲ့ကတရားဝင်မှတ်တမ်းတင်နိုင်အောင်ဂင်းနစ်အဖွဲ့ကနေလာရောက်အသိမှတ်ပြုပေးဖို့ဖိတ်ခေါ်မယ်ဆိုရင်ယူရို1000ခွဲကုန်ကြမှာဖြစ်လို့ဒီငွေကိုသင်္ဘောပြုပြင်ရမှာပဲသုံးဆွဲဖို့အတွက်ဆုံးဖြတ်ခဲ့ပါတယ်ရှင်။တရုတ်နိုင်ငံမှာလာမစီပဲမွေးဖွားလာတဲ့ကမ္ဘာအသေးငယ်ဆုံးကလင်းငယ်တယောက်ရဲ့မွေးရပါလဲမျိုးခြွေရင်းချက်တစ်ခုကိုရှန်ဟိုင်းမြို့ရှင်ဝါဆေးရုံမှာအောင်မြင်မြင်ခွဲစိတ်ကုသပေးနိုင်ခဲ့ပါတယ်။စံစည်းလောက်ပဲရှိတဲ့တိုရာကိုစကုပ်လေချောင်းနဲ့ရင်ကောင်းကိုကြည့်နိုင်တဲ့ပိုက်ကလေးကိုသုံးပြီးလမပြည့်ပဲမွေးဖွားလာတဲ့ကလေးငယ်တဦးကိုအောင်မြင်မြင်ခွဲစိတ်ကုသပေးနိုင်ခဲ့တာပါဒီအမျိုးသားကလေးငယ်ရဲ့လေချောင်းအနောက်ကအစာရေပြွန်ဟာအောက်ဖက်ကအစာရေပြွန်နဲ့ချိတ်ဆက်မှုမရှိတာကြောင့်ဒါကိုပြုပြင်ဖို့အတွက်ခွဲစိတ်မှုလုပ်ခဲ့ရတာပါဒီလိုချိတ်ဆက်မှုမရှိတဲ့အတွက်နှုတ်ရည်ဟာအစာအိမ်စီကိုတေချာမရောက်နိုင်ပါဘူးဒီကလေးငယ်ဟာကိုဝင်32ပတ်မှာမွေးဖွားလာခဲ့တာဖြစ်ပြီးတော့အလေးချိန် 1.2 ပေါင်နဲ့ခန္ဓာကိုယ်အလျားတပေအောက်မှာပဲရှိတာပါပုံမှန်လားစီတဲ့ကလေးငယ်တွေမှာခွဲစိတ်မှုအနည်းဆုံးဖြစ်တဲ့တိုရာကိုစကုပ်ကိုသုံးပြီးကုသပေးနိုင်ပေမဲ့လားမစီတဲ့ကလေးတွေကိုတော့အရင်နည်းတွေအရာဆိုရင်ခန္ဓာကိုယ်ကိုခွဲစိတ်ဖွင့်ထုတ်ပြီးမှကုသနိုင်တာပါဒါပေမဲ့လည်းအခုကလေးကိုတော့ခွဲစိတ်မှုအနည်းဆုံးနည်းနဲ့မိနစ်90အတွင်းကုသပေးနိုင်ခဲ့တာပါအခုအချိန်မှာတော့ဒီကလေးအနေနဲ့နေကောင်းကျန်းမာလာနေပြီးအလေးချိန်9ပေါင်နီးပါးအထိရှိနေပါပြီခင်ဗျာထူးထူးခြားခြားသတင်းလေးတွေကိုကြားခဲ့ရတာဖြစ်ပါတယ် VOA ရုပ်သားကဆက်လက်အထံလွှင့်နေတာပါအမေရိကန်ဆိုးရွားရဲ့သဘောထားအမြင်အားပေါ်ကိုတင်ပြပါရောင်းမယ်ခင်ဗျာ။ကမ္ဘာလုံခြုံရေးအခင်းကျင်းသစ်မှာအမေရိကန်ပြည်ထောင်စုအနေနဲ့မိမိကိုယ်တိုင်နဲ့မိမိရဲ့မဟာမိတ်နိုင်ငံတွေလက်ရှိရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေနဲ့အနာဂတ်မှာပေါ်ပေါက်လာမယ့်စိန်ခေါ်ချက်တွေရဲ့ရန်ကနေကာဝယ်နိုင်ရေးအတွက်စမ်းသစ်တီထွင်မှုနဲ့တူဥဆောင်တဲ့အခန်းကဏ္ဍမှာရှိဖို့လိုအပ်ကြောင်းလက်နက်ထိန်းချုပ်ရေးနဲ့နိုင်ငံတကာလုံခြုံရေးဆိုင်ရာအမေရိကန်လက်ထောက်ဝန်ကြီးဘော်နီဂျန်ကင်စ်ကကွန်ဂရက်လွှတ်တော်ရှေ့မှာမှထွက်ဆိုတင်ပြခဲ့ပါတယ်ဒီစိန်ခေါ်ချက်တွေထဲမှာရုရှားကယူကရိန်းကိုအလုံးစုံကျူးကျော်ဝင်ရောက်တာ
ထိုင်ဝမ်ပေါ်တက်ရောက်နေတဲ့တရုတ်ပြည်သူသမ္မတနိုင်ငံရဲ့ PR တွေအစ္စရေးနိုင်ငံအနေနဲ့ Hamas အကြမ်းဖက်မှုတံကနေမိမိကိုယ်ကိုခုခံကာကွယ်နေတာကြောင့်ဖြစ်ပေါ်လာတဲ့အရှိအလေပိုင်းဒေသကပြည်ပခတွေယူမင်နိုင်ငံကဟူတီအဖွဲ့ကကုန်သွယ်စီးပွားသင်္ဘောတွေကိုတိုက်ခိုက်နေတာနဲ့ရုရှားမြောက်ကိုရီးယားနဲ့အီရန်နိုင်ငံတွေကြားပုံမနှဆိုင်လာတဲ့ပူးပေါင်းဆောင်ရွက်မှုတွေပါဝင်ပါတယ်လက်ထောက်ဝန်ကြီးဂျန်ကန်စ်ကအမေရိကန်ပြည်ထောင်စုအနေနဲ့လက်ရှိနဲ့အနာဂတ်မှာပေါ်ပေါက်လာနိုင်တဲ့ချိန်ချောက်မှုတွေကိုတုံ့ပြန်နေကြောင်းအခုလိုပြောပါတယ် This administration has secured allied unity to ရုရှားနိုင်ငံကသဘောတူစာချုပ်ကနေနှုတ်ထွက်မှုကိုတုံ့ပြန်တဲ့အနေနဲ့ဥရောပရှိသမင်ရွေးကြလက်နက်ကိုင်တပ်ဖွဲ့များဆိုင်ရာသဘောတူစာချုပ်ကိုဆိုင်းငံ့ထားပြီးမဟာမိတ်နိုင်ငံတွေရဲ့စီးလုံးညီညွတ်စွာထောက်ခံမှုနဲ့အတူရယူနိုင်ခဲ့ပါတယ်ချက်အားဖြင့်ဒိုက်ရိုက်အသက်အဆင့်လုံနိုင်တဲ့ဂျိုရူခွင်းဒုံးကျည်စမ်းသပ်မှုတွေမပြုလုပ်ဖို့နဲ့ဒဏ်ရောင်ကြီးသုံးလက်နက်တွေအသုံးမပြုရေးနိုင်ငံတွေကိုတောင်းဆိုထားတဲ့ကုလသမဂ္ဂဆုံးဖြတ်ချက်တွေကိုလည်းအမေရိကန်ပြည်ထောင်စုအနေနဲ့အဆိုပြုပြီးအတည်ပြုနိုင်ခဲ့ပါတယ်။ဒါအပြင်ဉာဏ်ရည်တုနည်းပညာကိုစစ်ဘက်ဆိုင်ရာအသုံးချမှုတွေအတွက်တာဝန်ခံတာဝန်ယူမှုရှိတဲ့လုံထုံးလုံနည်းတွေအတိမတ်ပြုလိုက်နိုင်ရေးမှာလည်းနိုင်ငံတကာကိုအမေရိကန်ပြည်ထောင်စုကဦးဆောင်နိုင်ခဲ့သလိုအမေရိကန်ဓာတုလက်နက်တွေတိုးလောင်ထားရှိမှုကိုလည်းရှင်းလင်းနိုင်ခဲ့ပြီးတော့အစုလိုက်အပြုံလိုက်တည်ကျပျက်စီးနိုင်ကြောင်းသတ်မှတ်ထားတဲ့လက်နက်အမျိုးအစားအားလုံးကိုလည်းဖယ်ရှားရှင်းလင်းနိုင်ခဲ့ပါတယ်။ဒီပိုင်းထဲမှာပဲအမေရိကန်ပြည်ထောင်စုအနေနဲ့နျူကလ িয়ার စွမ်းအင်နဲ့ငင်းချက်နဲ့နီးနဲ့အသုံးပြုတဲ့နျူကလ িয়ার ကန်တာတွေမှာနိုင်ငံတွေကိုအကူအညီပေးရင်းပူးပေါင်းဆောင်ရွက်နေတာကြောင့်နျူကလ িয়ার အန္တရာယ်ကာဝယ်ရေးနဲ့လုံခြုံရေးကိုအားကောင်းလာအောင်လှုပ်ဆောင်နိုင်နေတယ်လို့လက်ထောက်ဝန်ကြီးဂျန်ကင်စ်ကပြောပါတယ်လုံခြုံရေးအရာထိရှာလွယ်တဲ့အမေရိကန်နည်းပညာတွေကိုအလွဲသုံးစားလုပ်ခံရမှုကနေကာဝယ်နိုင်မှုဟန်တားတဲ့အစီအမံတွေကိုလည်းတိုးမြင့်ဆောင်လွှတ်လျက်ရှိပြီးဒပိုင်းလျက်ကူပစ္စည်းစီမီကွန်တက်တာနဲ့တခြားထွန်းသက်စနည်းပညာတွေကိုကာကွယ်နိုင်ရေးလှုပ်ဆောင်ပြည့်ရှိကြောင်းပြောပါတယ်အရင်ဒီဆုံးမာမိတ်နိုင်ငံတွေနဲ့တသားတဲ့အထူးတကွာရက်ပြီးဆောင်ရွက်နေတာကအမေရိကန်ပြည်ထောင်စုရဲ့အသိအမှတ်ပြုထိုက်တဲ့တန်ကင်းတမန်ကင်းအမှတ်လက္ခဏာတွေကတစ်ခုဖြစ်တယ်လို့လက်ထောက်ဝန်ကြီးဂျန်ကင်းစ်ကပြောပါတယ်ထိုင်ဝမ်ရဲ့ကိုပိုင်ကာဝေးစိုင်းရီတွေအားကောင်းလာစေရေးပြင်မာမိတ်နဲ့မိတ်ဖက်နိုင်ငံတွေရုရှားလုံလက်နက်ပစ္စည်းတွေကနေကင်းလွတ်နိုင်ရေးအတွက်လဲအမေရိကန်ပြည်ထောင်စုကကူညီပေးနေကြောင်းလက်ထောက်ဝန်ကြီးကထောက်ပြပါတယ်။ AUKUS လို့လူသိများတဲ့ Australia, Britain နဲ့ American ပြည်ထောင်စုတို့ကြားသုံးနိုင်ငံလုံခြုံရေးပူးပေါင်းဆောင်ရွက်မှုကအမေရိကန်တန်တမန်ရေးရာမှာအဓိကစံနမူနာတစ်ခုဖြစ်လက်ထောက်ဝန်ကြီး Jenkins ကညွှန်ဆိုပါတယ်A generational opportunity that deepens cooperation with ဒီမှာရဲ့အရင်နှီးဆုံးမဟာမိတ်တွေနဲ့ပူးပေါင်းဆောင်ရွက်မှုကိုနှဆိုင်စေတာကမျိုးဆက်တွေအတွက်အခွင့်အလမ်းတစ်ခုဖြစ်ပြီးတော့ဒါဟာအမေရိကန်ပြည်ထောင်စုအတွက်ရေရှည်ကာကွယ်ရေးစွမ်းရည်နဲ့လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေကိုအားကောင်းစေကာလွတ်လပ်ပြီးပွင့်လင်းတဲ့ Indo-Pacific ဒေသအတွက်ဘုံသဘောတူညီမှုမျှဝေတည်ရှိတဲ့သဘောထားအမြင်ကိုဆက်လက်တိုးတက်စေမယ့်ကြက်သားတဲ့လမ်းကြောင်းတစ်ခုကိုဖော်ဆောင်ပေးနေပါတယ်ဒါဟာဒေသရင်းနဲ့ကမ္ဘာတဝန်းအတွက်နျူကလ িয়ার မပြန့်ပွားရေးစံချိန်စံညွှန်းတွေအတွက်အားကောင်းတဲ့အဟန့်အတားနဲ့ခိုင်မာတဲ့ဂရိကဝတ်တွေကိုလည်းစောင့်ကြည့်ပေးနေပါတယ်။ရန်ဘက်နိုင်ငံတွေဒါမှမဟုတ်ပြိုင်ဘက်နိုင်ငံတွေလှုပ်ဆောင်နေတဲ့နယ်ပယ်ရင်းနဲ့ပတ်သက်ပြီးအနာဂတ်မျိုးဆက်လုံခြုံစိတ်ချစွာရည်တည်နိုင်ရေးအတွက်အမေရိကန်ပြည်ထောင်စုအနေနဲ့ဘလို့အရေးယူဆောင်ရွက်မလဲဆိုတာကိုလည်းရှင်းရှင်းလင်းလင်းသိမြင်နားလည်ထားပြီလို့လည်းလက်ထောက်ဝန်ကြီးဂျန်ကင်းစ်ကပြောပါတယ်။ပါစင်စီစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာခုတော့သတင်းကြေကျုပ်ကိုပြောပြပါဦးမယ်ရှမ်းမြောက်ဒေသညီနောင်မဟာမိတ်သုံးဘက်နဲ့စစ်ကောင်စီတာဝန်ရှိသူတွေမတ်လ10ရက်နေ့ကနေ3ရက်နေ့ထိတရုတ်နိုင်ငံအတွင်းဆွေးနွေးကြကြတယ်လို့သိရပါတယ်အတိမပြုတ်နိုင်သေးတဲ့သတင်းရတော့ပြစ်ခတ်ရစရေးအသေးစိတ်ကိစ္စတွေနဲ့နှစ်ဖက်ကုံသွယ်ရေးကိစ္စတွေဆွေးနွေးကြတယ်လို့ဆိုပါတယ်ဒါပေမဲ့နှစ်ဖက်စလုံးကရောတရုတ်နိုင်ငံကပါအခုတကြိမ်ဆွေးနွေးပွဲနဲ့ပတ်သက်လို့ထုတ်ဖော်ပြောဆိုတာမရှိသေးပါဘူး။အစ်ဂျင်နိုင်ငံကိုင်ရိုမြို့မှာတော့ Hamas ကိုယ်စားလှယ်အဖွဲ့ဟာ Israel နဲ့ရက်တတပေါင်းအတော်ကြာမဲ့အပြစ်ခတ်ရစဲဆွေးနွေးဖို့တရင်းဝင်တွေကကိုင်ရိုမြို့ကိုရောက်ရှိလာခဲ့ပါတယ်။အမေရိကန်ကတော့6ပတ်ကြာအပြစ်ရရေးကိုတွန်းနေပြီးမူပေါင်းဆိုင်ရာသဘောတူညီချက်ကစပွဲပေါ်ရောက်နေပြီလို့အမေရိကန်တာဝန်ရှိသူတဦးကပြောကြပါတယ်။ပါလက်စတိုင်းကိုယ်စားလှယ်အဖွဲ့ကတော့သဘောတူညီချက်စီမရောက်သေးပါဘူးလို့ဆိုပါတယ်။ဒီဆွေးနွေးပွဲကကာတာနဲ့အစ်ဂျင်တို့ကကြားဝင်ဆိတ်ဆက်ပေးမဲ့ Israel ကအခုဆွေးနွေးပွဲကိုတက်ရောက်မယ်လို့တရားဝင်အတည်ပြုချက်မပေးပါဘူး VOA ရုပ်သံရမနေ့ပိုင်းအစီအစဉ်ကိုဆုံးသတ်တော့မှာပါဒီကနေ့တနင်္လာမနေ့အစီအစဉ်ထုတ်လို့ရမှုကကိုရဲမော်ပါအခုအစီအစဉ်ကိုရေဒီယိုကလည်းမနေ့6လပိုင်းကနေ9လပိုင်းအထိလိုင်းတိုမီတာ3049နဲ့လိုင်းလမီတာ190အပြင် VOA ရဲ့ YouTube နဲ့ Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ကြပါတယ်
တော်တာရှင်များနဲ့တကွာမြမပြည်သူပြည်သားအလုံးဘေးကင်းရွှင်လန်းကြပါစေ။ဒီကိုနားဆင်တဲ့အတွက်ကျေးဇူးထူးတင်ပါတယ်။ကျွန်တော်တမောင်သားမှာ